လွန်ခဲ့သောနှစ်ပေါင်း2000ကျော်ကအိန္ဒိယတိုင်ငယ်၏ရာဇဂရုပီအနီးရှိကောလိတာအမည်ရှိသောရွာကလေးတစ်ရွာတွင်ကမ္ဘာသမိုင်းကိုကိုင်လုံမိသာသနာအာဇာနဲ့သူရဲကောင်းတူဖြစ်ပေါ်လာမိလူသားလေးတူစတင်ဖွားမြင်ခဲ့ပါတယ်။သို့သောသူဟာတာမန်မိသားစုမှပေါက်ဖွားလာသူမဟုတ်ဘဲစီစီချမ်းသာကြွယ်ဝလာသောဗျမနမဟာတာလမျိုးနွယ်စုဝင်ရွာသူကြီးနဲ့မိခင်ဖြစ်သူမောကလီပုံနေမာတူ၏ရင်သွေးယရနာဖြစ်ပြီးမိဘများကသူ့ကိုမျိုးရိုးအမည်အတိုင်းကောလိတာဟုအမည်ပေးခဲ့ကြလေ။သို့သောနောက်တစ်ချိန်မှာတလောကလွန်ကသူ့ကိုမိခင်၏အမည်ကိုအစွဲပြု၍အရှင်မဟာမောဂလန်ဟု၍ကဘာတီတွေမေ့ပြောင်းနိုင်မည်မဟုတ်သောဘွဲတော်ဖြင့်သိရှိကြတော်မူဖြစ်ပါတယ်ဗျာ။အရှင်မောဂလန်ရဲ့ဘဝဇလံဟာတာမန်လူသားလိုစိတ်ကူးရင်၍ပင်မမိနိုင်သောတကောအိတီပါတို့၏ရာဇဝင်းတစ်ခုဖြစ်ပါခဲ့တာပါ။ကိုရမြတ်ဟာဗုလ္ဓမြတ်စွာဘုရားရှင်မှမတပါမိသည့်တာဝကမြမရှိနိုင်သောတကူစွမ်းအင်အားကိုပိုင်ဆိုင်ထားသူဖြစ်ပြီးအဲ့ဒီထူးကဲလာသောအရေးချင်းကြောင့်ပင်သာသနာတော်၌တကူအရာတွင်အသာဆုံးဟုအဓိပ္ပာယ်ရသည်အကအင်တီမန္တာဘွဲ့တော်ကိုအနှင်းချင်းခံခဲ့ရသည်အရှင်မြတ်ဤတကူတော်တို့ဟာဗုဒ္ဓဘာသာအနွယ်ဝင်တွေအဖို့ကတော့နားလေသဘောပေါက်ထားကြပြီမေဗုဒ္ဓဘာသာနဲ့အလန့်ဝေးသောအခြားဘာသာကြားကမ္ဘာအရက်ဒေတာတချို့ကလူသားတွေအတွက်တော့နားလေရအလွန်ခက်တဲ့သဘောတရားတွေလည်းပြည့်နှက်လွန်ပါတယ်အရှင်မဟာမောဂလမထေမြတ်ဤတကူစွမ်းပကားများဟာပုံပြင်တသက်မဟုတ်ဘဲပိဋကဒေါ်လာတုတ်တန်းများနဲ့အထက်ကထာတို့တွင်အတိအကျမှတ်တမ်းတင်ထားသောဖြစ်ရများဖြစ်ပါတယ်အရှင်မြတ်ဤတကူစွမ်းအားသည့်ကဘာမီကိုလက်ဖွားဖြင်းအုပ်ထားနိုင်ခြင်းမြင်းမိုတောင်ကိုတစ်ဖက်ကိုရွှေ့ပစ်နိုင်ခြင်းနဲ့နတ်ပြည်ငရေပြည်တို့ကိုစိတ်အလိုရှိတိုင်းကြွရောက်နိုင်ခြင်းတို့အထိနတ်ရှင်းကျဲပြန့်လွန်ခဲ့ပါတယ်ဤဖြစ်ရတွေကိုတော့ဗုဒ္ဓကျမ်းဂန်တော်တွေအရဝီနီးပိဋကပါရာဇိကန်ပါဠိတော်ဝေရင်စကကန္ဓာတွေအထင်ရှားဖော်ပြထားပါတယ်သိပ္ပံနီးကြယနေ့ခေတ်လူသားတွေအတွက်ဒီအချက်တွေကိုစွမ်းအင်နဲ့ရုပ်ဝတ္ထုတိဆောက်ပုံပြောင်းလဲခြင်းသဘောတရားမြောက်ထင်ချင်းကကြည့်အောင်ပါမင်္ဂလာပါ UNTT podcast အစီအစဉ်ကကြိုဆိုပါတယ်ဗျာအရှင်မဟာမောဂလန်ဤတကူစွမ်းအားများသည့်တရားဤမဟုတ်ပဲစကြဝဠာဤတဘာဝနိယာမများကိုစိတ်စွမ်းအားဖြင့်ထိန်းချုပ်အသုံးချခြင်းသာဖြစ်ကြောင်းခိုင်မာသောကျမ်းဂန်လာအထောက်ထားများမှာကဘာမြေကိုလှန်နိုင်ခြင်းနှင့်မြင်းမိုတောင်ကိုရွှေ့ပြောင်းနိုင်ခြင်းဒီဖြစ်ရဟာဗုဒ္ဓဘာသာသမိုင်းမှာအလွန်ထင်ရှားခဲ့တဲ့ဖြစ်စဉ်တစ်ခုပါဒီဖြစ်ရကိုဝီနီးပိဋကပါရာဇိကန်ပါဠိတော်ဝေရင်ဇကန်ဒတွေအတိအကျဖော်ပြထားပါတယ်တစ်ကဘာမြေကိုလှန်နိုင်ခြင်းတခါကဝေရင်ဇပြည်မှာကက်ကြီးဆက်ရောက်၍စွန်ကိစ္စအကြီးအကျယ်ခက်ခဲနေခြင်းဒီဖြစ်ရဖြစ်ခဲ့တာပါယဟန်တို့များမှာတောင်မင်းစာစပါးကိုပင်ကိုယ်တိုင်ထောင်းစားနေရသည့်အခြေအနေသို့ရောက်ရှိခဲ့ပါတယ်ထို့အခါတကူတော်အရာ၌အသာဆုံးဖြစ်သောအရှင်မဟာမောဂလန်ကမြတ်စွာဘုရားထံချင်းကပ်၍အကြံပြုလောက်ထားခဲ့ပါတယ်အရှင်မြတ်လောက်ထားချက်ကတော့မြတ်စွာဘုရားယခုအခါဝေဒင်္ဇာပြည်တွင်စွန်ရှားပါနေပါတယ်သို့သောမြေကြီး၏အောက်မျက်နှာပြင်တွင်နတ်ပြည်ကနတ်တုတ်တာကဲ့သို့ချိုမြင်သောမြေစီလွှများရှိနေပါလေတပည့်တော်သည်ကဘာမြေကြီးကိုလက်တစ်ဖက်ဖြင့်လှန်ပစ်လိုက်ပြီးယဟန်တန်ဃာတော်များကိုထိုမြေစီလွှများစားသုံးစီလိုပါမည်ထို့အဖြစ်အရှင်မြတ်ကဆက်လက်၍အရှင်ဖျားမြင်းမူတောင်ကိုပါရွှေ့မြေဖြစ်၍ထိုအရာကိုဓာတ်ရိုက်ရွှေ့မည်မဟုတ်ဘဲမြင်းမူတောင်အပါအဝင်တတ္တဝါအားလုံးနှင့်ကဘာမြေပြင်အခုလုံးကိုမိမိ၏လက်ဖွားပေါ်သို့ရွှေ့ပြောင်းထားကာကြံတစ်ဖက်ဖြင့်မြေစီလွှာကိုလှန်မြေဖြစ်ကြောင်းလောက်ထားခဲ့ပါလေဒါဟာနေစကြဝဠာ၏ကျွတ်ထူတစ်ခုလုံးကိုစိတ်စွမ်းအားဖြင့်ထိန်းချုပ်နိုင်စွမ်းရှိကြောင်းကြီးညာလိုက်ခြင်းပဲဖြစ်ပါတယ်သိပ္ပံနီးကြကြည်လင်တော့ဂရုတစ်ခုလုံး၏ကျွဲဆွဲအား gravity နဲ့ကျွတ်ထူ mass ကိုစိတ်စွမ်းအားဖြင့်လုံးဝထိန်းချုပ်နိုင်စွမ်းရှိကြောင်းကြီးညာလိုက်ခြင်းပဲဖြစ်ပါတယ်ယနေ့ခေတ်သိပ္ပံပညာ၏ quantum physics အရာရုပ်ဝတ္ထုတိုင်းသည်စွမ်းအင် energy နှင့်ဟင်းလင်းပင် space တသက်တာဖြစ်ပါတယ်အရှင်မြတ်ဟာစိတ်ဤစွမ်းအား mind power ကို
အမြင့်ဆုံးအဆင့်အထိလေ့ကျင့်ထားသဖြင့်ရုပ်ဝတ္ထုတို့၏ကြွယ်သားထုတည်နှင့်ကြွယ်ဆွဲအားကိုစိတ်အလိုရှိသလိုပြောင်းလဲစေနိုင်သည့်အဋ္ဌိဝိဒအဘိညာဉ်ကိုရရှိထားခြင်းဖြစ်ပါတယ်။ဒါဟာရုပ်ဝတ္ထု၏အတ္တမ်တိဆောက်ပုံကိုစိတ်ဖြင့်ထိန်းချုပ်လိုက်ခြင်းပဲဖြစ်ပါတယ်ဗျာ။သို့တော်လည်းမြတ်စွာဘုရားရှင်ကခွင့်မပြုခဲ့ပါဘူးဗျာ။ဘုရားရှင်ကမောကလန်မြေကြီးကိုလှန်လိုက်လျင်မြေကြီးပေါ်တွင်မိတင်းနေထိုင်ကြသောတတ္တဝါတို့၏အချီနေမှမိတို့ထိထွားမိနည်းဟုမေခွန်းထုတ်ခဲ့ပါတယ်။အရှင်မြတ်ကတတ္တဝါများကိုတကူးထင့်ဘေးလူရသို့ရွှေ့ထားမည်ဟုလောက်ထားတော်လဲဘုရားရှင်ကဤသို့ပြုလုပ်ခြင်းသည်တတ္တဝါတို့၏စိတ်ကိုတုံးလုံးခြောက်ခြားစေနိုင်ကြောင်းနှင့်သာသနာတော်၏ရည်ရွယ်ချက်မှာတကူးပြရန်ထက်ဝတ်ကြွေးနှင့်အနိစ္စသဘာဝကိုထီးခံကြော်ဖြတ်ရန်ဖြစ်ကြောင်းမင်းကြားကတားမြစ်ခဲ့ပါတယ်။ဤအချက်မှာအလွန်မင်းအရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့အရှင်မဟာမောဂလန်မှာလုံနိုင်စွမ်း capability အပြည့်အဝရှိတော်လေမြတ်စွာဘုရား၏အမျှော်မြင်ကြီးမားခြင်းကတော့ထိုတကိုးကိုအလဟတ်အတုံးမပြုရန်ထိန်းချောင်းခဲ့ခြင်းဖြစ်ပါတယ်။ဒီဖြစ်ရကဘာသာကြားများနှင့်သိပ္ပံသမားများအတွက်တကိုးဆိုတာမှာရှိတော်လေစီကမ်းမဲ့အတုံးချရန်မဟုတ်ကြောင်းဗုဒ္ဓဘာသာသည်တဘာဝတရား၏အစဉ်အလာ natural law ကိုအလေးထားကြောင်းပြသသည့်အကောင်းဆုံးသောတာရကတစ်ခုဖြစ်နေတော့တာဗျာ။နှင့်နတ်ပြည်နှင့်ငရဲပြည်သို့စိတ်အလိုရှိတိုင်းကြွရောက်နိုင်ခြင်းဒီအကြောင်းအရာကိုမစ္စည်းမနိကိုင်မာရတဇနီယတုတ်နှင့်ခုတ္တကနိကိုင်ဝိမာနဝတ္ထုပေတဝတ္ထုတို့တွင်အထင်ရှားတွေ့နိုင်ပါလေ။အရှင်မြတ်ဟာနတ်ပြည်သို့ကြွ၍နတ်သားနတ်သမီးတို့၏ကုသိုလ်ကံများကိုမေးမြန်းလီလူပြည်မှလူသားများအားတရားပြန်ဟောခြင်းငရဲသို့ကြွ၍ငရဲသားတို့၏ဝူကျွေးများကိုကြည့်ရှုမေးမြန်းကာလူသားများအားပြန်လေတရားဟောကာတန်ဝေကရစေရန်ပြုလုပ်လေ့ရှိပါတယ်။ခေတ်သစ်သိပ္ပံ၏ multiverse theory စัจ java လအပြိုင်ဆိုင် theory အရာကျွန်တော်တို့မြင်ရတဲ့လောကအပြင်အခြားသောစွမ်းအင်လိုင်းမတူသည့်ဘုံပြီးမှန်များစွာတည်ရှိနေနိုင်ကြောင်းဆိုထားပါတယ်။အရှင်မဟာမောဂလန်ဟာမိမိ၏ရုပ်ခန္ဓာကိုနူးညံ့သောစွမ်းအင်လိုင်း vibration အဖြစ်ပြောင်းလဲကာအခြားသော dimension အဖြစ်ရှိကြတဲ့ဘုံပြီးမှန်များသို့ချက်ချင်းကူးပြောင်းသွားနိုင်ခြင်းပဲဖြစ်ပါတယ်။ဒါကိုသိပ္ပံအခေါ်အဝေါ်ထင် teleportation နေရာတစ်ခုမှတစ်ခုသို့ချက်ချင်းကူးပြောင်းခြင်းသဘောတရားဟုဆိုနိုင်ပါတယ်။၃နန္ဒောပနန္ဒာနဂါမင်းကိုအောင်နိုင်ခြင်းတကိုးပြိုင်ပွဲမြတ်စွာဘုရားခေတ်ကယဟန်တာအတော်များများဟာတကူအရာမှာအင်မတန်ထူးချွန်လာဖို့အရှင်သူတော်မြတ်တွေအမြောက်များရှိနေပါတော့လေတကူဆိုတဲ့ကျင့်ကြံမှုကိုဝါဒနာအရာအစဉ်အမြဲ practice လေ့ကျင့်လိရှိသောတန်ခါဆိုလိုအရှင်မဟာမောဂလန်မှာတပါအခြားမရှိပါဘူးဒါကြောင့်ပဲဖျားရှင်ကနန္ဒောပနန္ဒနဂါမင်းကိုတန်ဝေကတရားရရှိစေရန်ဆုံးမမှုပြုဖို့အရှင်မဟာမောဂလန်ကိုရိုကြီးကိုယုံယုံကြည်ကြည်ရွေးချယ်လိုက်ခြင်းပါနန္ဒောပနန္ဒနဂါမင်းသည်မိမိ၏ကြီးမားလာသောအရှင်အဝါကိုအားကိုး၍မြင်းမိုတံကိုခုနှစ်ပတ်ခါကဘာလောကကိုအမောင်အတိချလိုက်သောအခါအရှင်မဟာမောဂလန်ဟာထိုနဂါမင်းထက်ကြီးမားသောနဂါမင်းအသွင်ကိုချက်ချင်းဖန်ဆင်းခဲ့ပါသည်အရှင်မြတ်ဟာရုပ်ဝတ္ထု၏ထုထဲကိုစွမ်းအင်ဖြင့်အကန့်အသတ်မရှိချဲ့ထွင်လိုက်ခြင်းပင်ဖြစ်ပါတယ်။နဂါမင်းကထိုအတွင်းကိုမြင်သောအခါအားမလိုအားမရဖြစ်ပြီးပြင်းထန်လာသောအစိမ့်မှွေမိကိုများဖြင့်စတင်တိုက်ခိုက်ပါတော့တယ်။သို့သောအရှင်မြတ်ကတုံလုခြင်းမရှိဘဲမိမိ၏စိတ်စွမ်းအားဖြင့်ထိုထက်ပြင်းထန်သောမိကိုများကိုပြန်လည်ထုတ်လွှတ်ကာနဂါမင်းကိုအသက်ရှူရာချက်အောင်တန့်ပြန်ထိန်းချုပ်ခဲ့တာပါ။ထို့နောက်နဂါမင်းဟာဒေါသအဟုန်ဖြင့်တလောကလုံးကိုလောင်ကျွမ်းစေနိုင်သောနဂါမင်းများဖြင့်မှုန့်ထုတ်ကာတိုက်ခိုက်ပြန်ပါလေထိုအခါအရှင်မြတ်သည်တကိုးတော်ဖြင့်ပုံမို့အားကောင်းသောမီးတောင်များကိုဖန်ဆင်းကာနဂါမင်း၏မီးတောင်များကိုလွှမ်းမိုးပစ်လိုက်ပါလေဒါဟာစွမ်းအင်လိုင်းတစ်ခုကိုပုံမို့မြင့်များသောလိုင်းတစ်ခုဖြင့်ဖျက်ဆီးပစ်လိုက်ခြင်းနှင့်တူညီပါတယ်နောက်ဆုံးမှာနဂါမင်းသည်ဗျာတို့မှမရှင်နိုင်ကြောင်းသိရှိသွားတော့လေအလော့နဘေသေးပေရုံကန်နေစဉ်အရှင်မဟာမောဂလန်ဟာမိမိ၏ခန္ဓာကိုယ်ကိုအနူမြူမုန့်ကဲ့သို့သေးငယ်သွားအောင်ကျုံလိုက်ပြီး
microscopic transformation အလားနဂါမင်းဤနားပေါက်ကနေစဉ်ဝမ်းပိုက်အတွင်းသို့ဝင်ရောက်သွားခဲ့ပါတယ်။အဲ့ဒီနောက်ဝမ်းပိုက်အသွေးမှာစင်ချင်းကြွပြီးနဂါမင်းကိုအကြီးကျယ်နာကျင်အောင်ပြုလုပ်ကမန်မာနကိုချိုညင်ခဲ့တာပါ။ယနေ့ခေတ်သိပ္ပံပညာရှင်တွေအိမ်မက်မက်နိဆဲဖြစ်တဲ့ quantum tunneling အဆိုင်အဆက်တစ်ခုအတွင်းသို့အခြားသောအရာတစ်ခုကထိုးဖောက်ဝင်ရောက်ခြင်းနှင့် size manipulation တရားမှုကိုအကန့်အသတ်မရှိချဲ့ခြင်းကြုံခြင်းသဘောတရားတွေကိုအရှင်မြတ်ကလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကပင်လက်တွေ့ပြသခဲ့ခြင်းပဲဖြစ်ပါတယ်ဗျာဒီဖြစ်စဉ်မှာအရှင်မဟာမောက္ကလန်ရဲ့တကိုးတော်ဟာပြင်ပရုပ်ဝတ္ထုတွေတာမကမိမိ၏ကိုယ်ပိုင်ရုပ်ခန္ဓာ biological matter ကိုပါအစင်းမြင့်စွမ်းအင်အတွင်းကိုစက္ကန့်ပိုင်းအတွင်းပြောင်းလဲနိုင်စွမ်းရှိကြောင်းခိုင်မာစွာသက်သေပြနေခြင်းပဲဖြစ်ပါတယ်ဗျာနန္ဒောပနန္ဒနဂါမင်းဟာအရှင်မြတ်ကမိမိ၏ဝမ်းပိုက်အတွင်းမှာစင်ချင်းကြွပြီးဆုံးမနေတာကိုမခံရက်နေတော့လေအပြင်ဘက်မှာမူအောက်ကျော့သည့်ပုံစံနဲ့လှည့်ကြားလောက်ထားခဲ့ပါလေအရှင်ဖေဟာတပည့်တော်ကိုတီးခံတော်မူပါတပည့်တော်အမားကိုတီးပါပြီအရှင်ဖေဟာဝမ်းပိုက်အတွင်းကပြီးအပြင်ကိုထွက်၍ခန္ဓာပြတော်မူပါဖေဟာဒါဟာအရှင်မြတ်အပေါ်ကြည်ညို၍ပြောတာမဟုတ်ပဲအရှင်မြတ်ဝမ်းပိုက်ကနေထွက်လာတဲ့စက္ကန့်ပိုင်းအခိုက်အတန်းမှာအနီးကအစိမ့်ငွေ့ပြင်းနဲ့မှုန့်ထုတ်ကအပြတ်ရှင်းလေကြံစည်ထားတဲ့တေနင်္ဂဗျူဟာတစ်ခုသာဖြစ်ပါလေအရှင်မဟာမောက္ကလန်ဟာနဂါမင်း၏ကောက်ချစ်သောအကြံကိုအဘိညာဉ်နှင့်တိမြင်တော်မူသောလေကြောက်ရွံ့ခြင်းမရှိဘဲနဂါမင်း၏နားကောင်းမောက်ကနေစဉ်အပြင်ကိုကြွတော်မူလာခဲ့ပါလေထိုခိုက်မှာနဂါမင်းကအသင့်စောင့်နေစေဖြင့်အခုတော့တေးပေးတော်ဟုအံ့ကြည့်ပြီးပြင်းထန်လာသောအစိမ့်မီးထောင်များဖြင့်အရှင်မြတ်၏မျက်နှာတဲတဲ့ကိုအောက်ကိုမှုန့်ထုတ်လိုက်ပါတယ်ဗျာတာမန်ယဟန်တို့မဟုတ်တကုန်းနေပါသောသူဆိုရင်ထိုနေရာမှာပင်ပြကြွားသွားနိုင်ပါလေတို့ရတွင်အရှင်မဟာမောက္ကလန်ဟာစတုထဇန်တမာဘတ်ကိုစက္ကန့်မခြားဝင်စားလိုက်သဖြင့်ထိုပြင်းထန်လာသောနဂါမီးများဟာအရှင်မြတ်၏တင်ကန်းစွန်းကိုပင်မတိုက်ခိုက်နိုင်ပဲလမ်းခုလိုက်မှတင်ပျောက်ကွယ်သွားခဲ့ရတာပါဒါဟာအရှင်မြတ်၏တကိုးတော်ဟာနဂါမင်း၏အညိုအတေးထဲအစပေါင်းများစွာတာလွင်လာကြောင်းပြသလိုက်တဲ့အလှည့်ပြောင်းဖြစ်ပါတယ်ဗျာနဂါမင်းဟာသူ့ရဲ့အပိုင်တွက်ထားတဲ့လဲကွက်ကြီးပျက်စီးသွားတဲ့အခါမှာတော့လုံးဝကိုအားကိုးရမယ်ဖြစ်သွားပြီးအကြီးအကျယ်ထိတ်လန့်သွားခဲ့ရပါတယ်။အဲ့ဒီအချိန်မှာပဲအရှင်မဟာမောက္ကလန်ဟာနဂါမင်းအားမိမိကိုအထင်ကြီးခြင်းမာနနဲ့မာယွန်းတို့အယူဝါဒမိစ္ဆာဒိဋ္ဌိတို့၏အပြစ်ကိုအဓိကထားဟောကြားခဲ့ပါတယ်။အရှင်မြတ်ကနဂါမင်းအားနဂါမင်းတင်းဒီတကိုးရှိသည်ဟုမှန်တက်နေတော့လေတင်းဤတကိုးသည်မြတ်စွာဘုရား၏တပြည့်သာဝကတကူ၏ရှေ့မောက်၌ပင်ဖုံမုံမြော့သာရှိသည်တင်း၏အမျက်ဒေါသသည်တင်းကိုပျက်စီးစေုံသာမကတန်တရားတစ်လျှောက်ဆင်းရဲဒုက္ခကိုသာပေးလိမ့်မည်အရှင်မြတ်သည်နဂါမင်းအားခန္ဒီတဲခံခြင်းနှင့်ဓမ္မမိမိကိုယ်စွန့်မခြင်းတရားများကိုဟောကြားကာမာနကိုစွန့်လွတ်၍မြတ်စွာဘုရားအားဆရာတင်ရန်လမ်းညွှန်ခဲ့ခြင်းဖြစ်ပါတယ်အခုလိုအကြောင်းအရာတွေကိုနှစ်သက်တယ်ဆိုရင်နောက်ထပ်အပိုင်းတွေကိုလည်းနားဆင်နိုင်အောင် subscribe လုပ်ထားနိုင်ပါတယ်နဂါမင်းလည်းမိမိအပြင်းထန်ဆုံးလက်နက်ဖြစ်သောအစိတ်မီးများဖြင့်မှုန့်တော်လဲအရှင်မြတ်၏တငန်းစွန်းကိုပင်မလောင်ကျွမ်းနိုင်သည်ကိုတွေ့ရသောအခါဤယဟန်သည်အလွန်တကူးကြီးလာပါတကားဟုစတင်ထိတ်လန့်သွားခဲ့ပါတယ်အရှင်မြတ်ကဝမ်းပိုက်အတွင်ဝင်ရောက်တော်လဲနဂါမင်းကိုအသက်သေးအောင်မပြုလုပ်ပဲမန်ကြယုံသာပြုမှုခဲ့ခြင်းမှာအရှင်မြတ်၏မေတ္တာနှင့်ကရုဏာကိုပြသရာရောက်သဖြင့်နဂါမင်း၏စိတ်ထဲ၌ကြည်ညိုမှုအစပြုခဲ့ပါတယ်အရှင်မြတ်ကငါသည်တင့်၏ရန်သူမဟုတ်တင့်ကိုလမ်းမှန်ပြသူသာဖြစ်သည်ဟုမိန့်ကြားသောအခါနဂါမင်းသည်မိမိ၏အမားကိုသိမြင်ကအကြီးအကျယ်တန်ဝေကားရပြီးမာနများလုံးဝပြိုလဲသွားခဲ့ပါတော့တယ်အဲ့ဒီမှာနဂါမင်းလည်းတန်ဝေကားရကတရဏဂုံတီသောဣပါတကအဖြစ်တော့ရောက်ရှိသွားခဲ့ပါတယ်ဗျာမိစ္ဆာဒိဋ္ဌိအယူမှတမ္မာဒိဋ္ဌိအယူသို့ပြောင်းလဲသွားကဘုရားရှင်၏သာသနာတော်ကိုကြည်ညိုလေးစားသူဖြစ်သွားခဲ့ခြင်းဖြစ်ပါတယ်ယနေ့ခေတ်တွင်ကျွန်တော်တို့သာဖုန်းလိုင်းအင်တာနက်လိုင်းများကိုမမြင်ရတော့လေသုံးဆွဲနေကြရတဲ့ကဲ့သို့ပင်စိတ်ကိုအစိမ့်မြင့်ဆုံးလေ့ကျင့်ထားသူတဦးအတွက်ကတော့ရုပ်လောက၏နိယာမများကိုကျော်လွန်သွားနိုင်ခြင်းမှာအံ့ဩစရာမဟုတ်ပါဘူးအရှင်မဟာမုဂ္ဂလန်၏တကိုးများသည်မျက်လှည့်ပညာမဟုတ်ပဲစัจ java လာ၏တဘာဝနိယာမများကို
စိတ်စွမ်းအားဖြင့်ထိန်ချုပ်အသုံးချခြင်းသာဖြစ်ကြောင်းကျန်းကန်လာဖြစ်ရများကခိုင်ခိုင်မာမာတက်တည်ထူလျက်ရှိနေလျက်ပါပဲဗျာဤသို့သောအစွမ်းတက်တည်များကြောင်းပင်ဗုဒ္ဓမြတ်စွာဘုရားသည်အရှင်မုဂ္ဂလန်မထေရမြတ်ကိုမိမိလက်ဝဲသို့ရန်အကမဟာတာဝကကြီးအဖြစ်ဂုဏ်ပြုချီးမြှောက်ခဲ့ခြင်းဖြစ်ပါတယ်အရှင်မြတ်ဟာဖျားရှင်၏သာသနာတော်ဟူသောခိုင်ခန့်သည့်ပြာသားကြီးကိုထောက်မထားသည့်အဓိကတိုင်လုံးကြီးနှလုံးအနက်တလုံးဖြစ်လာခဲ့ပါတယ်အရှင်မုဂ္ဂလန်၏ဘဝအစိတ်အပိုင်းတိုင်းသည်တာမန်အဖြစ်အပျက်များမဟုတ်ပဲပါရမီအလျောက်ထူးခြားစံပြသောစွမ်းပကားများဖြင့်ပြည့်နှက်နေကအရှင်မြတ်ဟာဖျားရှင်၏သာသနာတော်ကိုမတရားသောအယူဝါဒများနဂါနှင့်နတ်ပြလူတို့၏အန္တရာယ်များမှတကူးစွမ်းအားဖြင့်ကာကွယ်စောင့်ရှောက်ခဲ့သောနိဗ္ဗာန်ဝင်သူရဲကောင်းတူချစ်ကြောင်းတမိုင်းမတန်များကခိုင်ခိုင်မာမာတက်တည်ထူလျက်ရှိနေပါသည်စီးစိမ်ဥစ္စာပြည့်စုံသောတထေးသားဘဝမှသည်စကြဝဠာအနှံ့တကူးဖြန့်ကျက်နိုင်သောအရှင်မဟာမုဂ္ဂလန်၏ဖြစ်စဉ်ဟာယနေ့တိုင်လူသားတို့အတွက်အံ့ဩမကုန်နိုင်သောအားကျပွေရာဖြစ်စဉ်တစ်ခုအဖြစ်ကြံရှိနေစေဖြစ်ပါတော့တယ်ဗျာအရှင်မြတ်မဟာမောဂလန်ကိုတော်မြတ်ဟာအခုလိုအစွမ်းတကူမြတ်နဲ့ပြည့်စုံမှုဟာအလွယ်လင်တကူရလာတဲ့ပြည့်စုံနေမူလားဆိုရင်တော့လုံးဝမဟုတ်ပါဘူးဗျာအရှင်မြတ်ကိုယ်တိုင်တသိန်းချီနဲ့ကဘာတသိန်းပါရမီတွေဘလို့ဖြည့်တင်းလာတယ်လဲဆိုတာအတူလေ့လာရအောင်ပါလွန်ခဲ့သောတသိန်းချီနဲ့ကဘာတသိန်းဆိုသည့်အချိန်ကာလဟာကျွန်ုပ်တို့၏စိတ်ကူးအာယုံဖြင့်ပဲလိုက်မမြင်နိုင်အောင်ဝေးကွာလွန်လာပါတယ်ထိုစဉ်ကကဘာလောက၌အနော်မတတ်သည့်မြတ်စွာဘုရားရှင်ပွင့်ထွန်းတော်မူနေသည့်အချိန်ပေါ့ဒီသမိုင်းကြောင်းဟာကဘာကျော်တငယ်ချင်းနှစ်ဦး၏ဂတိသစ္စာနှင့်ပါရမီဖြည့်ဘက်ဘဝကိုစတင်ခဲ့သည့်မော်ကွန်းတိုင်တစ်ခုလည်းဖြစ်ပါတယ်ထိုခေတ်ကာလတွင်ယင်းနီလွန်လာသည့်တငယ်ချင်းနှစ်ဦးရှိခဲ့ကြပါတယ်တဦးမှာနောင်တစ်ချိန်တွင်ပညာအရာ၌အသာဆုံးဖြစ်လာမည်အရှင်သာရိပုတ္တရာ၏အလောင်းလျာတရဒမိသွန်ယသေးဖြစ်ပြီးအခြားတဦးမှာမူတကိုးအရာ၌အသာဆုံးဖြစ်လာမည်အရှင်မဟာမောဂလန်၏အလောင်းလျာတိရိဝဋ္ဌနာအမိရှိသောတထေးသားဖြစ်ပါတယ်တိရိဝဋ္ဌနာဟာစီးစိမ်ဥစ္စာကျွယ်ဝလာသောကုံတဲ့မျိုးရိုးမှဆင်းသက်လာသူဖြစ်တော်လေသူ၏စိတ်နှလုံးမှာမူလောကီစီးစိမ်ထက်ပိုမိုနဲ့ဆိုင်သည့်အထိပ္ပယ်ကိုရှာခွေနေခဲ့ပါတယ်ဒီနေ့တွင်တရဒယတေကအနော်မတအသည့်မြတ်စွာဘုရားရှင်ထံမှနောင်ပွင့်တော်မူမိဂေါရမဘုရားရှင်၏လက်ရာရန်အကစာဝကဖြစ်ဗျာဒိတ်တော်ကိုရရှိခဲ့ပါတယ်သို့သောတရဒယတေဟာမိမိတဦးဒီအထွတ်သာကြီးခဲ့သူမဟုတ်ခဲ့ဘူးသူဟာမိမိအချစ်ဆုံးတငယ်ချင်းတိရိဝဋ္ဌနာကိုတတိယမိခဲ့ပါတယ်ငါသည်လက်ရာရန်အဖြစ်ပါရမီဖြည့်မည်ဆိုလဲငါတငယ်ချင်းသည်လည်းလက်ဝဲရန်အဖြစ်ငါနှင့်အတူရှိနေရမည်ဟုတွေးတော်ကတိရိဝဋ္ဌနာအားလက်ဝဲရန်အကစာဝကစုကိုတောင်းရန်အကြံပေးတိုက်တွန်းခဲ့ပါတယ်ဗျာဒါဟာတာမန်တိုက်တွန်းမှုမဟုတ်ပဲဘဝတန္တရာတစ်လျှောက်အတူတူရှောက်လန်းကြမည်မဟာဗျူဟာမြောက်ဂတိသစ္စာတစ်ခုဖြစ်လာခဲ့ပါတယ်တိရိဝဋ္ဌနာကလည်းတငယ်ချင်းဤစကားကိုမြေဝဲမကျနားထောင်ကဖျားအမှုရှုသောတန်ဃာတော်အရှင်မြတ်တို့အားအဖိုးထိုက်တန်လာသည့်တီစီဝိရိတ်သင်္ကန်းတို့ဖြင့်ခုနှစ်ရက်ပတ်လုံးအခမ်းအနားဆုံးဆက်ကပ်လူဒန်းပူဇော်ခဲ့ပါတယ်ထိုမွန်မြတ်လာသောလူဒန်းမှုအပြီးတွင်တိရိဝဋ္ဌနာဟာအနော်မတော်သည့်ဖျားရှင်၏ခြေတော်ရင်း၌ဝတ်တွားကသူ့၏ရည်မှန်းချက်ကိုတုံရင်ချင်းမရှိဘဲလှုပ်ထားခဲ့ပါတယ်အရှင်ဖျားတပည့်တော်၏တငယ်ချင်းတရဒယတိသည်နောင်ပွင့်တော်မူမည်ဂေါရမဘုရားရှင်လက်ထံမှာလက်ရာရန်အကစာဝကအဖြစ်တောင်းခဲ့ပါပြီတပည့်တော်လည်းယခုပြုလာသောဤကောင်းမှုကုသိုလ်တို့ကြောင့်ထိုဂေါရမဘုရားရှင်၏လက်ထက်မှာပဲလက်ဝဲရန်အဖြစ်အမှုတော်ကိုထမ်းရွက်ရပါလို့ဤဆိုပြီးစုပန်လှုပ်ထားခဲ့ပါတယ်ထိုခဏတွင်အနော်မတသည့်ဘုရားရှင်ဟာအနာဂတ်ကာလကိုမျှော်ကြည့်ကတလောကလုံးဟိန်းထွက်သွားစေမည်ဗျာဒိတ်တော်ကိုမွတ်ကြားတော်မူခဲ့ပါတယ်တင်ဒီလဲမဟာမောဂလန်အမိဖြင့်ဂေါရမဘုရားရှင်၏လက်ဝဲရန်အစစ်ထစ်လာတန်းပြီးဟုအတည်ပြုပေးခဲ့ပါတယ်ဤဖြစ်ရပ်ကိုအန်ဂုတ္တရနိကိုင်အထကထာဧတတကဝက်ဖွင့်နဲ့အပရန်အထကထာစာရိပုတ္တရထအပရန်ဖွင့်တို့တွင်အတိအကျမှတ်တမ်းထားပါတယ်ဗျာဒါဟာတာမန်တငယ်ချင်းနှစ်ဦး၏ဇက်လန်းမဟုတ်ပဲတသင်ချေနှင့်ကဘာတသိမ့်တိုင်းတဦးကိုတဦးလက်တွေပြီးပါရမီဖြည့်ခြင်းကသာသနာတော်၏ဘယ်နှင့်ညာတိုင်လုံးကြီးတွေဖြစ်လာစေအံ့အုတ်မြေချခဲ့သည့်သမိုင်းဝင်အခိုက်အတန်းပင်ဖြစ်ပါတယ်ဗျာ
ဒီနေရာမှာမိကုံးလေးရှိလာပါပြီညီတော်အာနန္ဒာခေါ်အရှင်အာနန္ဒာမထေရနဲ့အရှင်မဟာမောကလန်တို့ဟာဘဝတစ်ခုတည်းမှာယဟန္တာတွေဖြစ်ခဲ့ကြပေမဲ့စုပန်ခဲ့ကြတော့မြတ်စွာဘုရားတို့ခေတ်ကဘာကြောင့်မတူညီနေရတယ်လဲဆိုတဲ့မေခွန်းပါဒါဟာအင်မတန်စိတ်ဝင်စားဖို့ကောင်းပြီးနည်းနည်းတော့ပါရမီဖြည့်ပတ်များဤကာလအပိုင်းခြားဆိုင်ရာမေခွန်းဖြစ်ပါတယ်အတူဆုံးအဖြေကတော့အရှင်မုဂ္ဂလန်နဲ့အရှင်အာမန္ဒာတို့သည်စုပန်ခဲ့သည့်ဘုရားရှင်ချင်းမတူညီကြပါခမညာအကြောင်းရင်းကိုအသေးစိတ်ခွဲခြားကြည့်ရရင်တစ်ပါရမီဖြည့်ရသည့်ကာလမတူညီခြင်းယဟန္တာချင်းတူတော်လဲရရှိမိဣတတတ်အတာဆုံးဘွေအစင်တန်အလိုက်ဖြည့်ကျင့်ရသည့်ကာလသတ်မှတ်ချက်ချင်းမတူညီကြပါဘူးအကတာဝကလက်ရယံလက်ဝဲယံအရှင်တာရိပုတ္တရာနှင့်အရှင်မုဂ္ဂလန်တို့သည်တသင်္ချေနှင့်ကဘာတသိန်းကာလပတ်လုံးပါရမီဖြည့်ခဲ့ရပါတယ်ဒါကြောင့်အရှင်နှစ်ပါးဟာအနောမဓတ္တိဖျားရှင်လက်ထက်တွင်စုပန်ခဲ့ကြခြင်းဖြစ်ပါတယ်မဟာတာဝကအပါဝင်အရှင်အာနန္ဒာအရှင်မဟာကတ္တဗစသည့်မဟာတာဝကကြီး80တို့ကတော့ကဘာတသိန်းသာပါရမီဖြည့်ခဲ့ရပါတယ်ဒါကြောင့်ထိုရှင်သူတော်မြတ်တို့ဟာအနောမဓတ္တိဖျားထက်နောက်ကြသောပတုမုတ္တရမြတ်စွာဘုရားလက်ထက်တွင်မှသာစုပန်ခဲ့ကြခြင်းဖြစ်ပါတယ်အရှင်မုဂ္ဂလန်နဲ့အရှင်တာရိပုတ္တရာတို့ဟာအရှင်အာနန္ဒာထက်တသင်္ချေရေးတွဲ၍မရနိုင်သောကဘာပေါင်းများစွာပို၍ပါရမီဖြည့်ခဲ့ရခြင်းဖြစ်ပါတယ်စုပန်ဟေးသည့်ဘုရားရှင်များနှင့်ကျမ်းဂန်လာအထောက်ထားများအရာနိုင်ရှင်ကြမှာအရှင်မုဂ္ဂလန်နှင့်အရှင်တာရိပုတ္တရာကာလအားဖြင့်တသင်္ချေနှင့်ကဘာတသိန်းစုပန်ခဲ့သည့်ဘုရားရှင်အနောမဓတ္တိဘုရားရှင်အထောက်ထားမဟာမုဂ္ဂလာနတ္ထထေရပဒံတို့ပဲဖြစ်ပါတယ်ခင်ဗျာ။ဘာကြောင့်တဘွားထဲမှာအတူတူယဟန္တာဖြစ်ခဲ့ကြသလဲ။ဒီနေရာမှာပါရမီဖြည့်ခြင်းမတူရင်ဘလို့လို့ဂေါတမဖရာလက်ထက်မှာအတူတူလာဆုံးတယ်လေဆိုသည့်အချက်ခက်ပါလိမ့်မည်။ဒါကိုယထာတွဲများဥပမာဖြင့်နားလည်နိုင်ပါတယ်။အရှင်မုဂ္ဂလန်သည်အဝီးကြီးကလာရသည့်ယထာတွဲနှင့်တူပါတယ်။တသင်္ချေနှင့်ကဘာတသိန်းခရီးနှင်ခဲ့ရသူအရှင်အာနန္ဒာသည်အနီးနားကမှလာချိတ်သည့်ယထာတွဲနှင့်တူပါတယ်။ကဘာတသိန်းခရီးသာနှင်ခဲ့ရသူ၎င်းတို့နှစ်ဦးစလုံးသည်မိမိတို့သွားလိုသည့်ဂေါတမဗုဒ္ဓဟူသောဘူတာယုံကြီးတို့အရောက်တွင်မူအချိန်ကိုက်လာရောက်ဆုံတွေ့ကြခြင်းသာဖြစ်ပါတယ်။ပါရမီဖြည့်ရသည့်ကာလသတ်မှတ်ချက်ပြီးဆုံးသွားသည့်အခါမှာဂေါတမဘုရားရှင်ပွင့်ထွန်းမိဘဝမှာအတူတူလာရောက်လူဖြစ်ကြပြီးယဟန္တာများဖြစ်ခဲ့ကြခြင်းပဲဖြစ်ပါတယ်ခင်ဗျာ။ဂေါတမမြတ်စွာဘုရားရှင်ခေတ်ရာဇဂရုဖြစ်တဲ့တောင်ထိပ်တပင်ပွဲဆိုတာအဲ့ဒီခေတ်ကတော့အစီကန်းဆုံးပွဲတော်ကြီးပေါ့ဗျာလူတွေကတော့ပျော်နေကြတာပဲဒါပေမဲ့အဲ့ဒီပွဲကိုအတူကြည့်နေတဲ့တငယ်ချင်းနှစ်ယောက်ဖြစ်တဲ့ဥပသစ္စာနဲ့ဂေါလိတာကျွန်တော်တို့ရဲ့အရှင်မဟာမုဂ္ဂလန်လောင်းရလာရာအတွက်တော့ဒီပွဲကပျော်စရာမဖြစ်ခဲ့ဘူးဒီနေရာမှာဂေါလိတာဆိုတာကအရှင်မဟာမုဂ္ဂလန်ကိုရိုမြတ်ရဲ့အလောင်းရလာအမည်ဖြစ်ပါတယ်သူတို့နှစ်ယောက်ရုတ်တရက်တန်ဝေကသွားကြတယ်အခုကဲနေကြတဲ့ဒီလူတွေအားလုံးဟာနောက်ထပ်အနှစ်တရာဆိုရင်ဘယ်သူမှမရှိတော့ဘူးအားလုံးတေးကြရမှာပဲဆိုတဲ့အသွေးကသူတို့ရင်ထဲကိုအုံခနဲ့ရိုက်ခတ်သွားတာပေါ့ဗျာဒီတော့တေးချင်းကင်းရတရားကိုရှာတော့မယ်ဆိုပြီးဆုံးဖြတ်ချက်ချပြီးရာဇဂရုပြီကနမေကြီးဆရာကြီးတင့်စီပရိပုံစည်းထံကိုတွားပြီးယဟန်ပြုလိုက်ကြတယ်ဒါပေမဲ့ဆရာကြီးစီမှာတင်းသမျှတရားတွေကသူတို့လိုချင်တဲ့အမှန်တရားမဟုတ်နေဘူးပြိုင်ဆိုင်ညှင်းဝါတာဖြစ်တယ်လို့အပေါ်ယံတွေပဲဖြစ်နေတာကိုသူတို့သိလိုက်တယ်ဒါနဲ့တငယ်ချင်းနှစ်ယောက်တိုင်ပင်ကြတယ်ဒီမှာတော့တရားစစ်မရှိတော့ဘူးငါတို့တခြားမှာခွေးပြီးရှာကြရအောင်နဲ့ဒါပေမဲ့ခိုင်မာတဲ့ဂတိတစ်ခုတော့ထားခဲ့ကြတယ်ဗျာငါတို့ထဲကတယောက်ယောက်တရားထူးအရင်တွေ့ရင်ကျန်တဲ့တယောက်ကိုလာပြောပြကြစတဲ့ဆိုတဲ့ဂတိပါအဲ့ဒီအချိန်မှာပဲမြတ်စွာဘုရားရှင်ကရာဂျဂရိပြည်တဲ့ဝေလူဝန်ကျောင်းတော်မှာတည်င်းသုံးနေပြီပေါ့ဒီနေ့မှာတော့ဥပတိက္ဆာကလမ်းမှာကြည်ညိုစရာကောင်းလာသောယဟန်တစ်ပါးကိုတွားတွေ့တယ်အဲ့ဒီယဟန်ကတော့အရှင်အတ္တဇီမထေရမြတ်တော်ပဲဥပတိက္ဆာဆိုတာကတော့နောက်ပိုင်းမှာပညာအရအတာဆုံးဖြစ်လာမဲ့အရှင်တာရိပုတ္တရာရဲ့ငယ်မီဖြစ်ပါတယ်ဥပတိက္ဆာသူ့ရဲ့မိခင်ဖြစ်သူကရူပါစာရီလို့အမည်ရသည့်ပုဏ္ဏမကြီးဖြစ်ပါတယ်သူတို့နေထိုင်တဲ့ရွာနာမည်ကဥပတိက္ဆာရွာဖြစ်လို့ရွာအမည်ကိုအစွဲပြီးဥပတိက္ဆာလို့ခေါ်ကြပါတယ်တာရိပုတ္တရာဒါကတော့
တာရိပုံနာမရဲ့သားလို့အတိပဲရပါတယ်။သာသနာတော်ထဲရောက်တဲ့အခါမှာတော့ဒီအမည်နဲ့ပဲပို့ပြီးကြိုကြားခဲ့တာပါ။ဒီတော့ဥပတိစ္ဆာနဲ့ကောလိတာဆိုတာတခြားသူတွေမဟုတ်ပါဘူး။တို့သာသနာရဲ့လက်ရရန်နဲ့လက်ဝဲရန်အက္ကတာဝကလောင်းရလာနှစ်ယောက်ပဲဖြစ်ပါတယ်ခင်ဗျာ။ အခုလိုတရားဓမ္မနဲ့ခေတ်သစ်အမြင်ဗီဒီယိုလေးတွေကိုနှစ်သက်တဲ့ဆိုရင်ကျွန်တော် channel လေးကတင်ထားတဲ့ဗီဒီယိုအားလုံးကိုတစုတစည်းတဲ့အဆက်မပြတ်နားဆင်နိုင်ဖို့ playlist စုစည်းပေးထားပါတယ်။ channel ရဲ့ playlist tab ထဲမှာဝင်ရောက်ပြီးအလုပ်လုပ်ရင်းဖြစ်စေအိယာဝင်ကာနီးမှာဖြစ်စေအေးလူလူတပုတ်ပြီးတပုတ်အလိုလျောက်နားဆင်ချင်နေဆိုရင်တော့အဲ့ဒီ playlist လေးကိုနှိပ်ပြီးနားဆင်ဖို့ဖိတ်ခေါ်ချင်ပါတယ်ဗျာကဲဒါဆိုဆဲအောင်လားဗျာအရှင်အတ္တစီမထေမြတ်ကိုတွေ့တဲ့အခါအရှင်မြတ်ရဲ့ငိမ့်တဲ့အေးချမ်းတဲ့အင်ဒရီကိုမြင်တာနဲ့ဥပဒိတာတိလိုက်ပြီးဒီအရှင်မြတ်စီမှာငါရှားနေတဲ့တရားရှိရမယ်ဆိုလာပါပဲဇလန်လေးဟာဒီလိုဗျဥပဒိတာစုံစည်းခဲ့တဲ့မထေကလောမြတ်စွာဘုရားရှင်ရဲ့ပထမဆုံးတပိတန်ဃာတော်၅ပါးပင်စာဝကီ၅ပါးထဲမှာအငယ်ဆုံးဖြစ်တဲ့အရှင်အတ္တစီမထေမြတ်ပဲဖြစ်ပါပဲဥပဒိတာအရှင်သာရိပုတ္တရာလောင်ရာကလမ်းမှာအရှင်အတ္တစီကိုတွေ့တော့သူ့ရဲ့တည်ငြိမ်အေးချမ်းတဲ့အိန္ဒြေကိုကြည့်ပြီးဒီရှင်မြတ်ရဲ့ဆရာကဘယ်သူလဲဘလို့တရားမျိုးကိုဟောတယ်လဲဆိုတာသိချင်စိတ်တွေတဖွာဖွာဖြစ်လာတာပေါ့ဒါနဲ့အရှင်မြတ်စွန့်ပွင့်ပေးပြီးတဲ့အထိဆောင်ပြီးမှတရားတောင်းပါတယ်အဲ့ဒီမှာအရှင်အတ္တစီကငါကသာသနာတော်တဲ့ရောက်တာမကြသေးတော့အကျယ်ကြီးတော့မဟောတတ်ဘူးအကျဉ်းပဲဟောမယ်ဆိုပြီးဒီခါထားလေးကိုရွတ်ပြလိုက်တာပါယေဓမ္မဟေတုပဘဝတေတံဟေတုံတထာဂတောအာဟာတေတံကြယောနိရောဓောဧဝံဝါဒီမဟာတမနောဒီဂါထာရဲ့အဓိပ္ပာယ်ကအယံကိုတိပ္ပန်နေကြတယ်ဗျအကျိုးတရားမှန်သမျှဟာအကြောင်းတရားကြောင့်ဖြစ်တာပါအဲ့ဒီအကြောင်းတရားကိုလည်းမြတ်စွာဘုရားကဟောပြခဲ့သလိုအဲ့ဒီအကြောင်းတရားချုပ်ငိမ့်သွားရင်အကျိုးတရားတွေလည်းဘလို့ချုပ်ငိမ့်သွားမလဲဆိုတာကိုလည်းဟောပြခဲ့ပါတယ်ဗျဆိုလိုတာကတော့အကြောင်းရှိမှအကျိုးဖြစ်တယ်ဆိုတဲ့အကြောင်းအကျိုးနိယာမ cause and effect ကိုအနည်းချုပ်လိုက်တာပါပဲဥပရိဒါလို့ပညာကြီးတွေတို့တော့ဒီအချက်ဟာလောကကြီးရဲ့အမှန်တရားကိုတန်မီတလုံးလိုလင်းခနဲ့မင်းသွားစေခဲ့တာပါဒါကြောင့်ဒီရေဓမ္မခါသာကိုအရှင်သာရိပုတ္တရာတရားရတဲ့ခါသာလို့လေလူသိများကြသလိုဗုဒ္ဓဘာသာရဲ့အနည်းချုပ်အဖြစ်ရေဟောင်းစေတီပူထိုးတဲ့ရဲ့ဌာပနာတိတ်တွေမှာတော့ပါဠိဘာသာနဲ့ရေထိုးပူဇော်လေးရှိကြတာဖြစ်ပါတယ်ခင်ဗျာအန်ဩစရာကောင်းတာကဂါထာတော်လေးအစားချီဟောတာနဲ့တင်ဥပဒိတာဟာအလီဂါထာလေးရဲ့ပထမနှစ်ကြောင်းကိုနားထောင်လိုက်ရောက်နေတဲ့သူရင်ထဲမှာအလင်းတွေပွင့်သွားပြီးသောတာပတ္တိဖို့ကိုဥစွာရောက်ရှိသွားပါတော့တယ်ဗျဂတိဆိုတာလူတစ်ယောက်ရဲ့တန်ဖိုးပဲဗျဥပဒိတဟာသောတာပတ္တိဖို့ကိုရောက်သွားပြီးအလွန်ထူးခြားတဲ့ငြိမ်းချမ်းမှုကိုခံစားလိုက်ရတဲ့အချိန်မှာပထမဆုံးတတိယလိုက်တာကသူ့ရဲ့အချစ်ဆုံးတငယ်ချင်းကောလိတာကိုပါငါတို့ထဲကတယောက်ယောက်တရားတွေ့ရင်ပြန်ပြောပြကြစတဲ့ဆိုတဲ့ဂတိအတိုင်းဥပဒိတဟာခြေလမ်းတွတ်နဲ့ကောလိတာစီကိုပြန်လာခဲ့ပါတယ်ကောလိတာကလည်းအဝေးကလာနေတဲ့တငယ်ချင်းဖြစ်သူရဲ့မျက်နှာကိုလှမ်းကြည့်လိုက်တာနဲ့တင်ထူးခြားနေလာကိုတတိထားမိသွားတယ်ဗျဥပဒိတရဲ့မျက်နှာဟာအရင်ကတည်းပိုပြီးကြည်လင်ဝင်းပါနေတယ်အေးချနေတယ်ဒါနဲ့ကောလိတာကလှမ်းမေးလိုက်တာပေါ့တငယ်ချင်းမင်းမျက်နှာကအယမ်းကြည်လင်နေပါလားမင်းတေချင်းခင်းရာတရားကိုတွေးခဲ့ပြီလားတဲ့ဥပဒိတကလည်းတွေးခဲ့ပြီးတငယ်ချင်းလို့ပြန်ဖြေပြီးအရှင်အတ္တစီကကြားခဲ့ရတဲ့ရေဓမ္မဟေတုပဘဝအစချီတဲ့ဂါထာလေးကိုစတင်ရွတ်ပြပါတော့တယ်ဗျအံ့ဩစရာကောင်းတာကတော့ဗျကောလိတာဟာဉာဏ်ပညာကြီးမားသူတယောက်ဖြစ်တဲ့အတိုင်းဥပဒိတရွတ်ပြလိုက်တဲ့ဂါထာလေးရဲ့အဆုံးမှာတင်ပဲအကြောင်းတရားကြောင့်အကျိုးတရားဖြစ်ပေါ်လာတဲ့ဆိုတဲ့တဘာဝတရားကိုထိုးထွင်းသိမြင်သွားပြီးသောတာပတ္တိဖို့ကိုချက်ချင်းရောက်ရှိသွားပါတော့တယ်ဗျတငယ်ချင်းတွေယောက်လုံးသောတာပန်တွေဖြစ်သွားကြပြီပေါ့ဗျအဲ့ဒီအချိန်ကစပြီးသူတို့နှစ်ယောက်ဟာမိမိတို့ရဲ့ဆရာဟောင်းတင်းကြီးပရိဝေကိုပါလမ်းမှန်ရောက်အောင်ခေါ်ဆောင်ဖို့ကြိုးစားကြပါသေးတယ်ဒါပေမဲ့ဆရာကြီးကမလိုက်ခဲ့ပဲငါစားဆရာကြီးအဖြစ်နဲ့ပဲနေတော့မယ်လို့ညင်းလိုက်တဲ့အခါမှာတော့သူတို့နှစ်ယောက်ဟာတပည့်ပေါင်း950နဲ့အတူမြတ်စွာဘုရားရှင်တရင်300ဝ
လိုဝင်ကျောင်းတော်စီကိုတန်းတန်းမတ်မတ်ကြွားလန်းခဲ့ကြပါတော့တယ်ဗျဒီနေရာမှာစဉ်းစားစရာလေးတစ်ခုရှိနေဗျသူတို့နှစ်ယောက်ဟာအတူတူတော်တာပန်ဖြစ်ခဲ့ကြပေမဲ့ယဟန္တာဖြစ်တဲ့အချိန်မှာတော့မတူညီကြပြန်ဘူးဒါဟာလေသူတို့ရဲ့ပါရမီဖြည့်ဆည်းပုံကွဲပြားချက်တွေကြောင့်ပဲဖြစ်မှာပေါ့လေကောလိတာဟာတရားထူးရပြီးတဲ့နောက်မှာတော့တငယ်ချင်းဖြစ်သူဥပတိကတာနဲ့အတူတပိပရိသတ်250ကိုဦးဆောင်ပြီးမြတ်စွာဘုရားရှင်ရှိရာဝေလုံကျောင်းတော်စီကိုတန်းတန်းမှန်မှန်ကြွားလန်းခဲ့ကြပါတယ်သူတို့နှစ်ယောက်ကျောင်းတော်ကိုဝင်လာတာကိုမြင်လက်ရောက်တဲ့တင်မြတ်စွာဘုရားရှင်ကဟောဒီမှာငါရဲ့ဧကတာဝကအစုံလင်ရောက်လာပြီလို့မိန့်ကြားတော်မူခဲ့တာပေါ့ဗျာကျောင်းတော်ရောက်တဲ့အခါမှာတော့မြတ်စွာဘုရားရှင်ကသူတို့အားလုံးကိုအေဟိဘိက္ခုခေါ်တော်မူပြီးရဟန်းအဖြစ်ကိုချီးမြှောက်လိုက်ပါတယ်ဒါပေမဲ့တခုထူးခြားတာကသူတို့နှစ်ယောက်ဟာသောတာပန်တွေဖြစ်နေကြပြီဆိုပေမဲ့ရဟန္တာဖြစ်တဲ့အချိန်မှာတော့တယောက်နဲ့တယောက်မတူကြပြန်ဘူးဗျာကောလိတာရှင်မောဂလန်လောင်းလျာဟာရဟန်းဖြစ်ပြီးတဲ့နောက်မကရတိုင်ထက်ကကလာဝါလာမုတ္တကာမဆိုတဲ့ရွာလေးမှာတပားတဲ့တရားအားထုတ်နေတဲ့ပါလေတရားအားထုတ်တဲ့နေရာမှာဝီလိယကလည်းအယံကောင်းတော့ခန္ဓာကိုယ်ကပင်ပန်းလာပြီးခုနှစ်ရက်မြောင်နေ့မှာငိုက်မြင်းနဲ့ထီနာမေသာဘေးကဝင်လာပေါ့ဒါကိုမြတ်စွာဘုရားရှင်ကတခိုးတော်နဲ့တိမီလို့ကိုတော်တိုင်းကြွာလာပြီးငိုက်မြင်းချင်းကိုပယ်ဖြောက်တဲ့နီလန်းရှက်သွဲကိုဟောကြားတော်မူခဲ့ပါတယ်ဘုရားရှင်ရဲ့တိုက်ရိုက်လမ်းညွှန်မှုကိုရလိုက်တာနဲ့ကောလိတာဟာအားသစ်လောင်းသလိုဖြစ်သွားပြီးဝီရိယကိုအစွမ်းကုန်မြင့်လိုက်တာပေါ့ဗျာဒါနဲ့ပဲမဟာစကရ103ခုနှစ်တဖို့တွဲလာဆန်ရှိရနေ့မှာကောလိတာဟာအာသဝကုံခါနဲ့ရဟန္တာမြတ်ကြီးဖြစ်သွားပါတော့တယ်ဗျာအဲ့ဒီနေ့ဟာတမိုင်းဝင်နေ့တနေ့ပဲဗျာဘာဖြစ်လို့လဲဆိုတော့အဲ့ဒီနေ့မှာပဲမြတ်စွာဘုရားရှင်ကကောလိတာကိုသူ့ရဲ့မိခင်အမိဖြစ်ခဲ့မောဂလီပူနာမကြီးကိုအစွဲပြုပြီးမဟာမောဂလန်လို့အမိသမုကသာသနာတော်ရဲ့လက်ဝဲရန်ဧကတာဝကအရာထူးကိုအနှင်းခဲ့လို့ပါပဲဒါတင်မကားသေးဘူးနော်အရှင်မဟာမောဂလန်ဟာတခိုးစွမ်းအားပိုင်းမှာဘဲသူနဲ့ပါမရှင်နိုင်အောင်ထူးချွန်လွန်လာတာကြောင့်မြတ်စွာဘုရားရှင်ကပဲတခိုးအရာမှာအစားဆုံးဆိုတဲ့ဧတတပွဲထူးကိုပါထပ်ဆင့်ပြီးချီးမြှောက်တော်မူခဲ့ပါတယ်ကဲစဉ်းစားကြည့်ပါဦးများလွန်ခဲ့တဲ့သစင်ချေနဲ့ကဘာတသိန်းကလေးကစုပန်ခဲ့တဲ့အတိုင်းတငယ်ချင်းနှစ်ယောက်ဟာဂေါတမဘုရားရှင်ရဲ့သာသနာတော်မှာလေးရာရန်နဲ့လေးဝဲရန်ဆိုတဲ့တိုင်လုံးကြီးနှလုံးလိုကြောက်ချရတည်နိုင်ခဲ့ကြပါပြီရှင်မောဂလန်ရဲ့တခိုးအစွမ်းကြီးကတော့ဒီမှာတင်မပြီးသေးဘူးဗျာနောက်တစ်ချိန်မှာတလောကလုံးကအံ့ဩရလောက်တဲ့တခိုးပြိုင်ခွဲတွေဖြစ်ရတွေကလည်းအများကြီးကြံ့ပါသေးတယ်ရှင်မောဂလန်ရဲ့ထူးခြားတဲ့တခိုးစွမ်းအားတွေအကြောင်းထဲကမှထူးခြားတဲ့ဖြစ်စဉ်တစ်ခုကိုလည်းဆက်လက်နားဆင်ကြရအောင်လားဗျာအခုပြောပြမယ်ဖြစ်ရကတော့တကယ်ကိုရုပ်ရှင်ဆန်းဆန်းစိတ်လှုပ်ရှားဖို့ကောင်းတယ်လို့အဲ့ဒီခေတ်ကအစင်မြင့်ဆုံးစိတ်ဆွမ်းအင်ဒီပညာတစ်ခုကိုအရှင်မောဂလန်ကလက်ကိတ်ပြထားခဲ့တဲ့အခန်းပဲဖြစ်ပါတယ်ဒီဇလန်ကိုမချိမနိကိုင်မူလပဏ္ဏတာပါဠိတော်လာကျူလတနာစင်ခရာတုံးနဲ့အဲ့ဒီတော့ကိုအသေးစိတ်ဖွင့်ဆိုတဲ့ပပန်ကြစူရနီအတ္တခါထာတို့ကိုအခြေခံပြီးတင်ဆက်ပြီးတော့မှာပါအခါတစ်ပါးမှာတရားမင်းဟာမြတ်စွာဘုရားရှင်ထံကနေတနာကုံရနိဗ္ဗာန်တရားကိုနားကြားခွင့်ရခဲ့ပါတယ်ဒါပေမဲ့တရားမင်းဟာနတ်ပြည်ပြန်ရောက်တဲ့အခါမှာတော့တရားကိုနှလုံးမသွင်းတော့ပဲမိမိရဲ့ဝိချယန္တာပြာသားကြီးထဲမှာနတ်စီစီတွေကိုခန်းစားပြီးတာယာနေခဲ့တာပေါ့ဒီအခြေအနေကိုအရှိရမဟာမောဂလန်ကတကူတော်နဲ့မြင်လိုက်ရတယ်ဒီတရားမင်းဟာငါဆရာဖျားစီကတရားနာပြီးအခုတော့မေ့လော်နေပြီငါသွားပြီးတန်တွေကပေးမှဖြစ်မယ်ဆိုပြီးနတ်ပြည်ကိုကြွသွားခဲ့ပါတယ်တာဝရင်တာနတ်ပြည်ရဲ့အထွတ်အထိပ်ရွှေတိုင်း1000နဲ့ခန္ဓာလွန်လာတဲ့ဝီဇယန္တာပြတာကြီးပေါ်မှာတရားမင်းဟာနတ်စည်းစိမ်ကြီးထဲမှာတာယာနေခဲ့တာပေါ့တရားမင်းကအရှင်မြတ်ကိုတွေ့တော့ဝမ်းသာအာရနဲ့သူ့ရဲ့ခန္ဓာလှနဲ့ဝီဇယန္တာပြတာကြီးကိုလိုက်ပြပါတယ်အရှင်ဖေဟာကြည်စမ်းပါအောင်တပည့်တော်ရဲ့ပြတာကြီးကဘလောက်လှသလဲဘလောက်ခန္ဓာသလဲဆိုပြီးမှန်းတတ်နေတာပေါ့အရှင်မြတ်ကတရားအကြောင်းမေးမြန်းပြီးမဲ့တရားမင်းကစီးစိမ်အကြောင်းပဲလွဲဖယ်ပြီးတရားအကြောင်းထက်သူ့ရဲ့ပြတာကြီးဘလောက်ခန္ဓာကြောင့်ကိုပဲလိုက်ပြနေတဲ့အခါမှာတော့အဲ့ဒီမှာအရှင်မဟာမောဂလန်ကတရားမင်းကိုတန်ဝေကရစေဖို့အတွက်တကူတော်ကိုထုတ်သုံးကပညာပေးဖို့ဆုံးဖြတ်လိုက်ရတော့တာပါဗျာအာထာခောအာယတမမဟာမောဂလနောတထာရူပံအိဋ္ဌာဘိသင်္ခါရံအဘိသင်္ခာတိယထာဝိဇယံတောပါတာတောပါဒင်ဂုထေကေနတံပကံပိတ
တန်ပဝိတိတန်ပစာလိသူဒေါ်လာအတိုက်ဆိုရရင်အရှင်မြတ်ဟာခြေမနဲ့ဝီဇယန္တာပြတာကြီးကိုတစ်ချက်တည်းနင်းလိုက်ပါတယ်အဲ့ဒီအခါမှာအလွန်တရာခိုင်ခန့်ကြီးမားလာတဲ့ပြတာကြီးဟာငလျင်ပြင်းပြင်းထန်ထန်လှုပ်တယ်လို့မျိုးတဒုံဒုံတအုံအုံနဲ့အကြီးအကျယ်တုံခါသွားပါတော့တယ်တရားမင်းနဲ့နတ်သားနတ်သမီးတွေဟာကြောက်လန့်တုန်လှုပ်သွားလီဒီယဟန်ဟာတကိုးဘလောက်တောင်ကြီးတယ်လေခြေမာလီနဲ့နင်းလိုက်တာတောင်နတ်ပြည်ကပြတာကြီးတစ်ခုလုံးပြိုကျတော်မူတာဖြစ်သွားရတယ်ဆိုပြီးအံ့ဩထိတ်လန့်သွားကြပါတော့တယ်ဆူလတနာတင်ခရတုတ်ရဲ့အထက်ကထာဖြစ်တဲ့မိဇိမာနိကိုင်အထက်ကထာပပန်စာတုဒနီမှာဒီအချက်ကိုအသေးစိတ်ဖွင့်ဆိုထားတာရှိပါတယ်ဗျာအရှင်မြတ်အသုံးပြုခဲ့သောဇန်စတမာပတ်နဲ့နီးစနစ်တွေကတော့အရှင်မဟာမောဂလန်ဟာပြတာကြီးကိုမလှုပ်ခါခင်မှာအာပောကသိန်းရေကတိုင်းကိုအခြေခံတဲ့စဒုထဇန်တမာပတ်ကိုဝင်စားခဲ့တာဖြစ်ပါတယ်ဗျကျမ်းဂန်လာဖွင့်ဆိုချက်အရာအစင်းစင်းကိုကြည့်မယ်ဆိုရင်တစ်စမာပတ်ဝင်စားခြင်းအရှင်မြတ်ဟာဥစွာပထမအာပောကသိန်းကိုအာယုံပြုပြီးစဒုထဇန်တမာပတ်ကိုဝင်စားပါတယ်ဘာဖြစ်လို့ရေကတိုင်းကိုတုံးရတယ်လဲဆိုတော့ရေရဲ့သဘောတရားဟာနူးညံ့ပျော်ပြောင်းသလိုတစ်ဖက်မှာလည်းအင်မတန်ကြီးမားတဲ့ရိုက်ခတ်မှုအား impact ကိုပေးနိုင်လို့ဖြစ်ပါတယ်ဆိုလိုတာကရေရဲ့သဘောတရားဟာထိလိုက်တာနဲ့လှိုင်းအသွင်ကိုအမြန်ပြောင်းလဲစေတတ်တဲ့သဘောတည်ငြိမ်နေတဲ့ရေပြင်လေးကိုလက်ဖြားလေးနဲ့တို့ထိလိုက်ရင်လှိုင်းအလျားလေးတွေရှိုက်ခတ်တဲ့သဘောရှိလို့ရေကတိုင်းကိုအသုံးပြု၍ဇန်တမာပတ်ဝင်စားခြင်းပါပဲနှစ်အဓိဋ္ဌာန်ပြုခြင်းစမာပတ်ကနေထလိုက်တဲ့အခါမှာဤဝေဇယန္တာပြတာကြီးသည့်ငါရဲ့ခြေမဖြင့်နင်းလိုက်သောအခါငလျင်လူတကယ်တော့တုံခါသွားစေတည်းလို့အဓိဋ္ဌာန် resolution ပြုလိုက်တာပါ၃တန်ကူးစွမ်းအားကိုဖန်တီးခြင်းအိတ်တာဘိသင်္ခါရံပါဠိတော်မှာအိတ်တာဘိသင်္ခါရံအဘိသင်္ခါတိလို့သုံးထားပါတယ်ဒါဟာအရှင်မြတ်ရဲ့စိတ်စွမ်းအားမှအစဉ်ရုပ်ပိုင်းဆိုင်ရာအားအဖြစ် transformation of psychic energy to physical force ပြောင်းလဲလိုက်ပြီးပြတာကြီးကိုခြေမာလေးနဲ့တစ်ချက်သေးနင်းလိုက်ရုံနဲ့ထိချက်ကသေးငယ်နေမဲ့အဲ့ဒီကနေထွက်ပေါ်လာတဲ့ resonance လို့ခေါ်တဲ့ပြင်းထန်လာတဲ့တုံခါမှုလှိုင်းကြီးဟာရွှေတိုင်းတစ်ထောင်နဲ့တိဆောက်ထားတဲ့အေယာမဝေဇယန္တာပြတာကြီးတစ်ခုလုံးကိုငလျင်ပြင်းပြင်းထန်ထန်လှုပ်တယ်လို့မျိုးတဒုံဒုံတအုံအုံနဲ့လှုပ်ခါသွားစေခဲ့ပါတယ်ဒါဟာရုပ်ဝတ္ထုလောကပေါ်မှာစိတ်ဆွမ်းအားကဘလောက်အထိအုပ်ဆိုးနိုင်တယ်လဲဆိုတာကိုပြလိုက်တဲ့အထင်ရှားဆုံးတာရကပါပဲဒီလိုအကြီးအကျယ်တုံခါသွားတဲ့အခါမှာတော့တရားမင်းလဲမိမိဟာမမြဲရှိသောတဏှာရာဂစီးစိမ်နေတဲ့မှာစံစားနေရှိနေပါလားဆိုပြီးတဏှာကုံရာနိဗ္ဗာန်တရားဖြစ်တဲ့မိမိအတိတ်ကနာခဲ့တဲ့တရားတွေကိုပြန်တတိယပြီးမာနတွေကျသွားခဲ့ရတာပါဒါဟာအရှင်မဟာမောဂလန်ရဲ့တကိုးတော်ဆိုတာတစ်ဖက်သားကိုနှိပ်စက်ဖို့မဟုတ်ပဲလိုအပ်တဲ့အခါမှာဒါအတိတန်ဝေကရရှိစေဖို့တကိုးတော်ကိုထုတ်သုံးခြင်းလမ်းမရောက်နေတဲ့စိတ်ဓာတ်တွေကိုတဲ့မှတ်ဖေးဖို့အတ္တအသုံးချခဲ့ကြောင်းဆူလတဏ္ဍသင်္ခယတုတ်ကတက်တည်ထူနေပါတော့တယ်ဗျာနောက်ထပ်ပုံစံတူတန်ဝေကရစေရန်တကိုးပြတဲ့အကြောင်းအရာတစ်ခုလည်းရှိနေပြန်ပါသေးတယ်အခါတစ်ပါးမှာမိဂါရမာတာဝိတာခါကျောင်းမကြီးစောက်လုပ်လူဒန်းထားတဲ့ပုပ္ပယုံကျောင်းပြတ်သားကြီးရဲ့အုတ်ထတ်မှာယဟန်တော်အများပြားဟာတရားဘာဝနာကိုအလေးနက်အာမထုတ်ကြပဲအနစ်မရှိတဲ့လောကီစကားတွေကိုဖောင်းဖွဲ့ပြောဆိုပြီးအချိန်ဖြုံးနေကြတယ်ဗျာဒီအချိန်တွေကိုမြတ်စွာဘုရားရှင်ကအဝေးကနေမြင်တော်မူတဲ့အခါမှာဒီယဟန်นี่တန်ဝေကရဖို့လိုနေပြီဆိုတာသိလိုက်ပါတယ်ဒါနဲ့အနောက်မှာရှိနေတဲ့အရှင်မဟာမုဂလန်တို့မုဂလန်တွားကြည့်အဲ့ဒီယဟန်တွေကိုတန်ဝေကရစီရန်တွားပြုပင်ကြည့်အောင်လို့မိန့်ချတော်မူလိုက်တာပေါ့အရှင်မဟာမုဂလန်ဟာဘုရားရှင်ရဲ့အမိန့်တော်အတိုင်းပုပ္ပယုံကျောင်းတော်ကြီးစီကြွသွားပါတယ်အရှင်မြတ်ဟာတာမန်အားကကျောင်းတော်ကြီးကိုတွားလွတ်တာမဟုတ်ဘူးဗျာအဲ့ဒီနေရာမှာအရှင်မြတ်အသံပြုခဲ့တဲ့80ပါဒတခိုးတော်ရဲ့လျှို့ဝှက်ချက်ကတော့ဥစွာပထမအာပောတတိုင်းလူခေါ်တဲ့ရေရဲ့စွမ်းရည်ကိုအခြေခံတဲ့စတုထဇန်တမာဘတ်ကိုအရင်ဝင်စားလိုက်တာပါရေရဲ့သဘောတရားဟာနူးညံ့ပေမဲ့တစ်ဖက်မှာတော့အေယာမှာရိုက်ခတ်မှုအားကြီးကိုပေးနိုင်စွမ်းရှိတာအကြောင်းဖြစ်ပါတယ်အဲ့ဒီနောက်မှာတော့အရှင်မြတ်ဟာဤပုပ္ပါယုံကျောင်းပြတာကြီးသည်ငါဤခြေမဖြင့်နင်းလိုက်သောအခါငလင်းလွတ်တကဲ့သို့တုံခါသွားစေတည်းလို့ပြတ်သားတဲ့အဓိဋ္ဌာန်တစ်ခုပြုလိုက်ပါတယ်
ပါဠိတော်မှာအိတ်တာဘိသင်္ခါရံအဘိသင်္ခါတိလို့သုံးနှုန်းထားတဲ့အတိုင်းမိမိရဲ့စိတ်ဆွမ်းအားကိုရုပ်ပိုင်းဆိုင်ရာအားထက်ပြောင်းလဲလိုက်ပြီးအေယာမှာကြောက်စာတိုက်ကြီးတွေနဲ့ခိုင်ခန့်လွန်လာတဲ့နှစ်ထပ်ကြောင်းပြတာကြီးကိုခြေမာလေးနဲ့တစ်ချက်တည်းနင်းပြီးလှုပ်ခါလိုက်ပါတော့တယ်။ခြေမာလေးရဲ့ထိချက်ကနေထုတ်ပေါ်လာတဲ့ပြင်းထန်လာတဲ့တုံခါမှုလိုင်းကြီးကြောင့်ကျောင်းတော်ကြီးတစ်ခုလုံးဟာတအုံအုံတဒုံဒုံနဲ့ပြိုကျတော့မတာတုံခါသွားခဲ့ပါတယ်။ကျောင်းတဲကရဟန်းတော်တွေဟာလည်းအင်မတန်ထိတ်လန့်တုန်လှုပ်သွားကြပြီးနလင်းလုတ်ကလာဘာဖြစ်တာလဲဆိုပြီးအသေးအတန်ဖြစ်နေကြတဲ့အချိန်မှာအရှင်မဟာမုဂ္ဂလန်ကယဟန်တွေကိုတီချင်းတရားကိုမမေ့ဖို့နဲ့တရားကိုသာကြိုးစားအားထုတ်ဖို့တတိပေဆုံးမစကားပြောကြားခဲ့တာထပ်ပါတယ်။ဒါဟာအရှင်မဟာမုဂ္ဂလန်ရဲ့တခိုးတော်ဆိုတာတစ်ဖက်သားကိုကြောက်လန့်စေဖို့မဟုတ်ဘဲမီလျော့နေတဲ့စိတ်ဓာတ်တွေကိုအမှန်တရားစီပြန်ရောက်အောင်တဲ့မှတ်ပေးဖို့အတွက်သာအသုံးချခဲ့ကြောင်းတတ်သိထူနေပါတော့တယ်ဗျာ။အခုတင်ဆက်ပေးမှာကတော့သာသနာသမိုင်းမှာအင်မတန်ထူးခြားဆန်းကျယ်ပြီးတခိုးအရာမှာအသာဆုံးဖြစ်တဲ့အရှင်မဟာမုဂ္ဂလန်နဲ့မာနတ်မင်းတို့ရဲ့ထိတ်တိုက်တွေ့ဆုံခံပဲဖြစ်ပါတယ်။ဒီဇလန်ကိုမဇ္ဈိမနိကာယမာရတချနိယတော့အပြင်အထက်ကထာလာအချက်အလက်တွေအရာတင်ဆက်ပေးလိုက်ပါတယ်။ဘက်ကတိုင်းရဲ့တူမာရဂရီမြို့အနီးမှာဘေးမဲ့ပေးထားတဲ့ဘေးတကလတ္တအုပ်မှာအရှင်မဟာမုဂ္ဂလန်ဟာတရားဘာဝနာစီဖြန်းရင်စင်ချင်းရှောင်နေတယ်ဗျ။အဲ့ဒီအချိန်မှာစိတ်ယုံမှရှိတဲ့မာနတ်ဟာအရှင်မြတ်ကိုဒုက္ခပေးဖို့အတွက်တင်းငယ်တဲ့အကောင်လေးအသွင်ဖန်ဆင်းပြီးအရှင်မြတ်ရဲ့ဝမ်းပြိုက်ထဲကိုတိတ်ဆိတ်ဝင်သွားပါတော့တယ်။လမ်းလျှောက်နေရင်အရှင်မြတ်ကတတိထားမိတယ်။နားပိုက်ထဲမှာပဲတွေရေစိမ့်သလိုဖောင်းကားပြီးလေးလောင်နေပါလားဆိုပြီးကျောင်းပေါ်တက်အာယုံပြူကြည့်လိုက်တဲ့အခါမှာမာနတ်ခါဦးထဲမှာရောက်နေလာကိုကွက်ကွက်ကွင်းကွင်းမြင်လိုက်ရတယ်ဗျာ။အဲ့ဒီမှာရင်အရှင်မြတ်ကချိန်မောင်းလိုက်တယ်။ဟဲအယုတ်တမမာနတ်ထွက်ခဲ့စမ်းမြတ်စွာဘုရားနဲ့ဘုရားတပည့်တွေကိုဒုက္ခမပေးနဲ့မင်းဒီအလုပ်ကိုဆက်လုပ်နေရင်ရေရှည်မှမင်းမဲ့ဒုက္ခရောက်မယ်မာနတ်ကတော့ဝမ်းပြိုက်ထွက်ကနေဒီကိုတော့ငါ့ကိုတကယ်မြင်တာမဟုတ်ဘူးသူတိချင်အောင်တိနေတာပါလို့တွေးနေတုံရှိသေးတယ်အရှင်မြတ်ကမာနတ်တွေးနေတဲ့စိတ်အကြမ်းမှာချက်ချင်းထုတ်ပြောလိုက်တဲ့အခါမှာကြောက်လန့်တကြားနဲ့ပါဇက်ထဲကထွက်ပြီးမဲ့ဒီတိုင်းမထွက်သွားသေးဘူးအခြေအနေကိုစောင့်ကြည့်ဖို့ကြောင်းတကားပေါင်လေးမှာရက်နေပါတော့တယ်ဒီနေရာမှာဘက်ကတိုင်းဆိုတာမြတ်စွာဘုရားရှင်လက်ထက်အခါမှာအိန္ဒိယမြောက်ပိုင်းမှာရှိခဲ့တဲ့တိုင်းပြည်တစ်ခုထက်ပါတယ်ဗျာမြတ်စွာဘုရားရှင်လက်ထက်မှာထင်ရှားတဲ့တိုင်းကြီး16တိုင်းမဟာဇနဗုဒ္ဓရှိသလိုအဲ့ဒီတိုင်းကြီးတွေရဲ့အနီးအပမှာဘက်ကတိုင်းလိုမျိုးတိုင်းငယ်တွေလည်းရှိခဲ့ပါတယ်ဒီနေရာကဝန်ထတိုင်းရဲ့အနီးမှာရှိပြီးယမုနာမြစ်နဲ့နီးစပ်ပါတယ်မြို့တော်မှာတူမာရဂရီမြို့ဖြစ်ပြီးမိချောင်းဝက်နေတဲ့တောင်ရှိတဲ့မြို့ဖြစ်ပါတယ်ဘက်ကတိုင်းဟာဘရင်တယောက်တည်းကအုပ်ချုပ်တဲ့စနစ်မျိုးမဟုတ်ဘဲထက်ကတိုင်းကပလဝိတလိုမျိုးမင်းအညာပေါင်းစုအုပ်ချုပ်တဲ့ပုံစံမျိုးဖြစ်နိုင်ခြင်းများတယ်လို့ကျမ်းဂန်တွေကဆိုပါတယ်အရှင်မြတ်ကတကားပေါင်မှာရပ်နေတဲ့မာနတ်ကိုကြည့်ပြီးမဖြစ်ချေဘူးဒီမာနတ်ဟာအခြားသောယဟန်တွေကိုလည်းအန်ဒီရဲ့လိုက်ပေးနေကြုံပဲငါချော့ပြောကြည့်အောင်မှဖြစ်ချေတော့မယ်ဟုတွေးကတန်ဝေကရဇော်ရအတိတ်ဇာကြောင့်တစ်ခုကိုစတင်ပြောပြပါတော့တယ်မာနတ်မင်းဒီလားငါဟာလဲတစ်ချိန်တုန်းကမင်းလိုပဲဖြက်စီတတ်တဲ့ဒူတီမာနတ်ဖြစ်ခဲ့ဘူးတယ်မင်းဟာငါရဲ့အတိတ်ဘဝကတော်ဆက်တဲ့နှမကာလီရဲ့သားပဲဒီတော့ငါဟာမင်းရဲ့ဦးကြီးတော်ဆက်တာပေါ့တဲ့ဗျာအဲ့ဒီနောက်အရှင်မြတ်ကမိမိဒူတီမာနတ်ဖြစ်စဉ်အခါကကကုတနာမြတ်စွာဘုရားရှင်ရဲ့လက်ယုံတွေဖြစ်တဲ့ဝိဓုရနဲ့တင်စီဝမထေးမြတ်တို့ကိုဘလို့နှောင့်ယှက်ခဲ့လဲဆိုတာကိုရှင်းပြပါတယ်အထူးသဖြင့်အရှင်တင်စီဝဟာတခိုးကြီးလွန်းလို့နိရောဓတမပတ်ဝင်စားနေတော့လူလေးကတေးပြီးအထင်းနဲ့မိတင်ကြွေလာတောင်မိမလောင်ပဲပြန်ရှင်းလာတဲ့အထိအစွမ်းထတူဖြစ်ပါတယ်ဒီနေရာမှာတင်စီဝယဟန်တော်ကအရှင်မောက္ကလန်လိုလက်ဝဲရန်တခိုးကြီးတယ်တော်တယ်တိပင်အောင်တိတ်ဆိတ်ငင်းတတ်တဲ့အဆောက်အဦထဲရောက်နေတဲ့အခါမျိုးတွေမှာအလွယ်တကူနိရောဓတမပတ်ဝင်စားပြီးနေလေးရှိတယ်ရုပ်ပဲချမ်းစိတ်စေတသိက်အားလုံးကိုချုပ်အောင်လုပ်ထားတာစိတ်နဲ့ပတ်သက်တာမရှိတော့ဘူးမျက်စီပတာရရှိတယ်ကိုမှုရှိတယ်ကြာတဲ့အရာတွေမလွတ်ရှားပဲအသက်မရှူတော့လူထင်နဲ့တူနေတဲ့သဘောဒါကြောင့်ပဲအခြားလူတွေကတေးပြီးအထင်ပြီးမိတင်ကြိလိုက်ချင်းပါနောက်ရက်တွေမှာအရှင်တင်စီဝကိုတွေ့တော့ဒီယဟန်တော်ကြီးအတော်တကိုးကြီးတာပါပဲဆိုပြီးချီးမွမ်းကြပါလိတော့ဒါကိုမကျေနပ်တဲ့ဒူတီမာနတ်ဟာ
အဲ့ဒီကိုတော်တွေကိုစိတ်ဓာတ်ပြောင်းအောင်လူတွေကိုဝင်ပူးပြီးဆဲခိုင်းခဲ့တယ်ဗျကတုံးယူတွေဇက်နှိမ်တွေဇီးကွက်တွေကြောက်ချောင်းသလိုတရားထိုင်နေကြတာဆိုပြီးအမျိုးမျိုးဆဲခိုင်းခဲ့ပြီးမယ်ဖျားရှင်ကယဟန်တွေကိုမေတ္တာကရုဏာမုဒိတာဥပိ္ပခာဆိုပဲပြမစိုးတရား၄ပါးနဲ့ကာကွယ်ခိုင်းခဲ့လို့မာနရဲ့စီမံချက်ကြီးပြစ်ခဲ့ရပါတယ်နောက်ပိုင်းမှာတော့ဒူဒီမာနတ်ဟာနောက်ထပ်အကြံတစ်ခုအနေနဲ့ယဟန်အယောင်ဆောင်ကဇန်းပြန်ပြလိုက်ကောင်းကင်ကလမ်းရှောင်ပြနဲ့ယဟန်တွေအပေါ်အထင်ကြီးအောင်ကြံစီပါတယ်လူတွေကိုဝင်ပူးပြီးအလွန်အကျွံပူဇော်ခိုင်းပြန်ပါတယ်ဒါကိုသိတဲ့ဖျားရှင်ကလူတွေယဟန်တွေကိုအလွန်အကျွံပူဇော်ကြရဲ့လောဘတဏှာတွေမဖြစ်ပေါ်စေဖို့အတုပဘာဝနာအာဟာရိပတိကူလာစင်ညာအနိစ္စ နုပတနာစတဲ့ကမ္မထမ်းတွေနဲ့လောဘမဖြစ်အောင်ကာကွယ်ပေးကြပါတယ်ဗျာဒူဒီမာနတ်ဟာသူ့အကြံတွေမအောင်ငင်တဲ့အဆုံးမှာတော့အဆုံးစွန့်ထိမိုက်မဲတော့ပါတော့တယ်ကလေးတယောက်ကိုဝင်ပူးပြီးလက်ရရန်ဝိဒုလာမထီရဲ့ဦးခေါင်းကိုကြောက်ကလေးနဲ့ထူခိုင်းလိုက်တာသွေးတွေစီးကြလာတဲ့အထိဖြစ်သွားပါတယ်အဲ့ဒီမှာကကုတနအဖျားရှင်ကဒူဒီမာနတ်တင်ဟာအတိုင်းအတာမရှိလွန်လွတ်လာပြီလို့တခွန်းနဲ့မိန့်လိုက်တာနဲ့လှဲ့ကြည့်လိုက်တဲ့အခါမှာတော့ဒူဒီမာနတ်ဟာအဲ့ဒီနေရာတွင်ပဲပျောက်ကွယ်သွားတယ်ဝဆဝဒီနတ်ပြည်ကိုဖြူခနဲရောက်သွားပြီးချက်ချင်းစုတည်ပြီးချက်ချင်းအငရဲပုံတို့ကြာရောက်သွားတယ်ဒါဟာဖျားကြည့်လို့ပြောလို့မဟုတ်ဘူးသူလုပ်တဲ့အကုသိုလ်ကအကျိုးပေးသွားတာပါသူကတခြားနေရာမှာတည်လို့မရဘူးသူ့နေရက်ကိုပြန်တည်ရတယ်ပြီးမှသူကြာရောက်ရမည်ငရဲကိုရောက်သွားခြင်းမျိုးပါဒူဒီမာနရောက်သွားတဲ့အာဝီကြီးငရဲကိုနာမည်၃မျိုးနဲ့ပြဆိုထားပါတယ်တစ်စဖတ်စာရတနေတာငရဲမျက်စိနာလျာကိုယ်စိတ်ဆိုတဲ့ဒွါရ6ပါးလုံးမှာအာယုံခံစမြအကုန်လုံးဟာစင်းရဲဒုက္ခကြီးဖြစ်နေတဲ့ငရဲပါကြည့်လိုက်လဲကြောက်စရာကြားလိုက်လဲအတန်ဆိုးထိတွေ့လိုက်ရင်လဲအင်မတန်ပူလောင်နာကျင်ရတဲ့အထီးအတွေ့မျိုးတွေနဲ့အဆက်ကံပလန်နှိမ့်ဆက်ခံရတဲ့နေရာဖြစ်ပါတယ်နှစ်စံကုစမာဟာဒငရဲစံကုဆိုတာတန်ငုတ်တိုင်းတို့မဟုတ်တန်ချောင်းကြီးတွေကိုဆိုလိုပါတယ်ခြေထောက်ကနေတန်ကုတ်ကြီးတစ်ခုရိုက်သွင်းတယ်ခေါင်းကနေတန်ချောင်းကြီးတစ်ခုရိုက်သွင်းတယ်အဲ့ဒီတန်ချောင်းကြီးနှစ်ခုလားခန္ဓာကိုယ်အလေနှလုံးသားမှာလာပြီးစုံကြတယ်အဲ့ဒီလိုတန်ချောင်းကြီးတွေနဲ့တကိုယ်လုံးကိုဖောက်သွင်းနှိပ်စက်ခံရတဲ့ငရဲမျိုးဖြစ်ပါတယ်အပေါ်နဲ့အောက်ရိုက်သွင်းလိုက်တဲ့တန်ချောင်းကြီးနှစ်ခုလားဆိုရဲအနှစ်1000ပြည့်ပြီလို့သတ်မှတ်ကြတယ်တဲ့ဗျာဒူဒီမာနတ်ဟာအဲ့ဒီငရဲမှာနှစ်ထောင်ပြောင်းစွာကြာရောက်ခံစားခဲ့တဲ့သူပါ3ပစတ္တဝေဒနိယငရဲမိမိရဲ့ခန္ဓာကိုယ်တကိုယ်လုံးရှိတဲ့အစိတ်အပိုင်းတိုင်းအာယုန်တိုင်းမှာပြင်းထန်လွတ်လာတဲ့ဝေဒနာတွေကိုကိုယ်တိုင်ကိုယ်ကျအမြဲတမ်းခံစားနေရတဲ့ငရဲပါဘယ်နေရာမှထက်တာခွင့်မရှိပဲနာကျင်မှုတွေကတကိုယ်လုံးကိုလွှမ်းမိုးထားတဲ့သဘောဖြစ်ပါတယ်အရှင်မဟာမောက္ကလန်ကအခုလိုပဲလက်ရှိမာနတ်ကိုပြင်းပြင်းထန်ထန်တတိပေးလိုက်ပါတယ်မာနတ်မီးဆိုတာငါလိုလူမိုက်ကိုလောင်မယ်လို့မသိပေမဲ့လူမိုက်ကတော့အလောင်ကန်ရမှာပဲမင်းလဲငါလိုအဝီစီငရေမယုတ်ချင်ဖျားရှင်တဲ့တပရေသားတွေကိုမနှောင့်ယှက်တော့မင်းရဲ့အာကုသိုလ်တွေကအကျိုးပေးတော့မယ်ခုချက်ချင်းနောက်ဆုတ်လိုက်တော့ဆိုပြီးမာနတ်ကိုတန်ဝေကရစီရန်တတိပေးလိုက်ပါတယ်ဗျာအဲ့ဒီမှာပဲမာနတ်ဟာအရှင်မြတ်ရဲ့ကြောက်မတ်ဖွယ်ကောင်းတဲ့အတိတ်ဝကျွေးတွေနဲ့တကိုးတော်ကိုတီးလိုက်ရတဲ့အခါမှာတော့မာနတ်ကြီးဟာစိတ်ဟာမချမ်းမြေ့စွာနဲ့ပဲအဲ့ဒီနေရာကနေရုတ်တရက်ပျောက်ကွယ်သွားပါတော့တယ်ဗျာဒီမာရာတဇနီယဒုက္ခကနေရလိုက်တဲ့အနစ်ချုပ်ကတော့လောကမှာဘလောက်ပဲတကိုးကြီးပါစေကံတရားရဲ့အကျိုးပေးကိုတော့ဘယ်သူမှမလွန်ဆန်းနိုင်ဘူးဆိုတာပါပဲဒါကြောင့်ကျွန်တော်တို့လည်းမကောင်းတဲ့စိတ်ဓာတ်မျိုးတွေကိုမေတ္တာတရားနဲ့ကားကွယ်ပြီးကောင်းတဲ့စိတ်တွေကိုအမြဲမွေးမြူတင်တာပါပဲအရှင်မဟာမောက္ကလန်ရဲ့တကူတော်ဟာလူပြည်နတ်ပြည်တင်မကပဲအမြင့်ဆုံးဖြစ်တဲ့ဗြဟ္မပြည်အထိပါပြန့်နှံ့ရောက်ရှိခဲ့တာပါတခါကဗြဟ္မဘုံတစ်ခုမှရှိတဲ့ဗြဟ္မမင်းကြီးဟာအင်မတန်အန်ဒီယေကြီးရဲ့မိစ္ဆာဒိဋ္ဌိအယူမားတစ်ခုစွဲကန်နေတယ်ဗျာအဲ့ဒီဗြဟ္မကငါတို့ဗြဟ္မပြည်ကိုဘယ်ယဟန်တန်ကမှမလာနိုင်ဘူးငါတို့ဟာထာဝရအတီးမြဲနေတာဆိုပြီးမန်တက်နေတာပေါ့ဒီအချိန်ကိုမြတ်စွာဘုရားရှင်နဲ့အရှင်မဟာမောက္ကလန်တို့ကတိမြင်တော်မူတဲ့အခါမှာတော့ဗြဟ္မာမင်းရဲ့အယူဝါဒလွဲမှားမှုမာနကိုချိုးနှင်ဖို့အတွက်ဗြဟ္မာပြည်ကိုကြွားချီသွားကြပါတယ်။အဲဒီမှာအရှင်မဟာမောက္ကလန်က
တကယ့်ကိုအန်အောစရာကောင်းတဲ့တကူတော်တစ်ခုကိုပြသခဲ့တယ်ဗျာအရှင်မြတ်ဟာဗြဟ္မာမင်းကြီးရဲ့ဦးခေါင်းထပ်မှာဗြဟ္မာပြည်မရဲ့အထက်ကောင်းကင်ထဲမှာတင်းပလင်ခွေထိုင်လိုက်ပါတယ်ဒါတင်မကသေးဘူးနော်အရှင်မြတ်ရဲ့ခန္ဓာကိုယ်ကနေမီးလျံတွေတဖွာဖွာထွက်ပေါ်လာအောင်ဖန်ဆင်းပြီးတကိုးပြလိုက်တာပါအဲ့ဒီအခါမှာဗြဟ္မာမင်းကြီးဟာအကြီးအကျယ်တုန်လှုပ်သွားပါတော့တယ်ငါထက်သားတဲ့သူမရှိဘူးလို့ထင်ထားတဲ့ဗြဟ္မာမင်းဟာမိမိရဲ့ဦးခေါင်းပေါ်မှာတကိုးနဲ့ထိုင်နေတဲ့ယဟန်တော်ကိုမြင်လိုက်ရတဲ့အခါမှာတော့သူ့ရဲ့မာမာနတွေဟာဖြာကတ်တယ်လို့ပြားပြားဝတ်ကျသွားခဲ့ရပါတယ်အရှင်မဟာမောဂလန်ကဗြဟ္မာမင်းကိုမေးခွန်းထုတ်ပါတယ်ဟဲ့ဗြဟ္မာမင်းမင်းမှာအရင်ကရှိခဲ့တဲ့အယူမားတွေအခုထိရှိနေသေးသလားဗြဟ္မာပြည်ကိုဘယ်သူမှမလာနိုင်ဘူးဆိုတဲ့အယူအဆတွေရှိနေသေးသလားဗြဟ္မာမင်းကလည်းယူယူသေးသေးနဲ့ပဲအရှင်ဘုရားတပည့်တော်အယူမားတွေကင်းပြောက်ပါပြီအရှင်ဘုရားတို့လိုတကူကြီးမားတဲ့ပုဂ္ဂိုလ်တွေရှိမှန်းအခုမှလက်တွေတိပါတော့တယ်လို့ဝန်ခံခဲ့ရတဲ့အထီးပါပဲဗျာအရှင်မြတ်ဟာနောက်ထပ်ဗြဟ္မာတဦးကိုလည်းတွားရောက်ကဲတင်ပါသေးတယ်ဗျာတိတ်တဗြဟ္မာဟာအရင်ဘဝကယဟန်တမဖြစ်ခဲ့ပြီးစူတေတဲ့အခါမှာဗြဟ္မာဖြီကိုရောက်သွားတာပါအဲ့ဒီမှာသူကတရားမေးလို့နေတဲ့အတွက်ဒါကိုအရှင်မဟာမောဂလန်ကဗြဟ္မာဖြီအထိကြွပြီးတရားဟောခဲ့တာပါအရှင်မြတ်ရဲ့တရားစကားကြောင့်တိတ်တဗြဟ္မာဟာတောတာပန်ဖြစ်ုံတင်မကားပဲအထက်မှတ်ဖို့တဲ့အထိတက်လန်းနိုင်မှုအတွက်လမ်းညွှန်မှုကိုရရှိခဲ့တာဖြစ်ပါတယ်အရှင်မြတ်ဟာအိဋ္ဌိဝိဒတကိုးဖန်ဆင်းနိုင်သောဉာဏ်မှာအထွတ်ထိုင်ရောက်သူဖြစ်လို့တခဏချင်းအတွေ့မှာပဲစัจ java လာတထောင်ကိုလွှမ်းခြုံကြည့်ရှုနိုင်တဲ့အစွမ်းရှိပါတယ်ဒါကိုအင်္ဂုတ္တရာနိကာယဧကနိပတ်ဧတိတ်ထက်ွယ်နင်းကမ်းမှာတကိုးရအတာဆုံးလို့မြတ်စွာဘုရားကအတိမတ်ပြုထားတာပါဗျာပါဠိတော်ဒီမှာတမင်စီတန်ဝါဘာဟောင်ပတာရိယပတာရိတန်ဝါတမင်စီရလို့သုံးလိရှိပါတယ်အဓိပ္ပာယ်ကကွေးထားတဲ့လက်မောင်းကိုဆန့်လိုက်တယ်လို့ဆန်ထားတဲ့လက်မောင်းကိုကွေးလိုက်တယ်လို့အချိန်ခဏလေးမှာအင်မတန်မြန်ဆန်တဲ့အချိန်မှာတနေရာကနေတနေရာကိုကြွနိုင်တာပါဥပမာနတ်ပြည်ဗြဟ္မပြည်လူပြည်ကိုခဏချင်းကြွနိုင်တဲ့အစွမ်းမျိုးပေါ့တခဏချင်းအတွင်းမှာလည်းစัจ java လာတထောင်ကိုလွှမ်းကြည့်နိုင်တဲ့မျက်စိအစွမ်းလည်းရှိပါတယ်နောက်ထပ်တစ်ခုကတော့သာသနာတော်ရဲ့လေယာရန်နဲ့လက်ဝေရန်အက္ခစာဝကကြီးနှစ်ယောက်ဟာဘသူကယဟန္တာအရင်ဖြစ်ခဲ့တယ်လဲဆိုတာပါသူတို့နှစ်ယောက်လူငယ်တငယ်ချင်းတွေဖြစ်ကြသလိုတရားရှာပုံချင်းတူကြပါတယ်ဒါပေမဲ့တခုထူးခြားတာကဘသူအရင်ယဟန္တာဖြစ်ခဲ့တယ်လဲဆိုတဲ့မေးခွန်းပါဒီဖြီဟူဝိနိမဟာဝါပါဠိတော်နဲ့ဓမ္မပဒအတ္တကထာလာအချက်လက်တွေအတိုင်းအတီးအကျပြောပြပေးသွားပါမယ်ပညာယာမှာအသာဆုံးဖြစ်တဲ့အရှင်သာရိပုတ္တရာထက်တကူယာမှာအသာဆုံးနဲ့အရှင်မဟာမောဂလန်ကအရင်ဆုံးယဟန္တာဖြစ်ခဲ့တာပါဇလန်းလေးကဒီလိုဗျာတငယ်ချင်းနှစ်ယောက်လုံးမြတ်စွာဘုရားစီမှာအေဟိဘိက္ခုနဲ့ယဟန်ဖြစ်ပြီးတဲ့နောက်တရားအားထုတ်ကြတဲ့အခါအရှင်မဟာမောဂလန်ဟာယဟန်ဖြစ်ပြီး9 ရက်မြောက်နေ့မှာတဲ့မဂဒတိုင်းကလဝါလာမုတ္တရာရွာမှာတရားအားထုတ်ရင်မြတ်စွာဘုရားရှင်ရဲ့တိုက်ရိုက်လမ်းညွှန်မှုကိုရရှိပြီးယဟန္တာအဖြစ်သို့ရောက်ရှိသွားခဲ့တာပါဒါပေမဲ့ပညာယာမှာအသာဆုံးဆိုတဲ့အရှင်သာရိပုတ္တရာကတော့ယဟန်ဖြစ်ပြီး14 ရက်ကြာမှယဟန္တာဖြစ်ခဲ့တယ်လို့ဟောကြားဖော်ပြချက်တွေလည်းရှိပါတယ်မထေရနှစ်ယောက်9 ရက်ခြားကယဟန္တာဖြစ်ခဲ့ကြတယ်လို့ဆိုကြပါတယ်တို့တော့စာပေဖော်ပြချက်တချို့မှာလည်းအခုလိုတွေ့ရှိထားပါသေးတယ်ဗျဓမ္မပဒအဋ္ဌကထာပထမတွဲတာရိပုတ္တရထေရဝတ္ထုတတမေဒီဝတိမုဂ္ဂလာနတ်ထေရောအရဟတံပါပုန်နီတာရိပုတ္တရထေရောပနအတ္တမာတကတိ9 ရက်မြောက်နေ့၌မုဂ္ဂလန်ထေယဟန္တာဖြစ်၏တာရိပုတ္တရာထေကလဝက်15 ရက်လွန်သောအခါမှယဟန္တာဖြစ်၏အရှင်မဟာမုဂ္ဂလန်ကတတမေတိဝတိလို့ခေါ်တဲ့9 ရက်အတွင်းမှာပင်ယဟန္တာဖြစ်ခဲ့ပြီးအရှင်တာရိပုတ္တရာကတော့အဒ္ဒမာတလို့ခေါ်တဲ့လဝက်15 ရက်တိတိကြာမှယဟန္တာဖြစ်ခဲ့တာလို့ဖော်ပြထားတာပါဆိုလိုတာကအရှင်မဟာမုဂ္ဂလန်ကတငယ်ချင်းဖြစ်သူထက်8 ရက်တောင်စောပြီးယဟန္တာဖြစ်ခဲ့တာလို့ဖော်ပြချက်မျိုးပါအဲ့ဒီနေ့မှာအရှင်တာရိပုတ္တရာဟာရာဇဂရုပြည်တုကရခတလိုင်ကူမှာသူ့ရဲ့တူတော်မောင်ဒီကနခပရိပုတ်ကိုမြတ်စွာဘုရားဟောကြားနေတဲ့ဝ
ဝေဒနာပရိကဟတုတ်တရားကိုရက်ခတ်ပြီးရင်နာကြားနေတာပါတရားအဆုံးမှာတော့အရှင်သာရိပုတ္တရာဟာယဟန်ပြူပြီး15ရက်အကြာနှစ်ပတ်တိတိကြာတဲ့အချိန်မှာပဲအာတဝကုန်ခန်းတဲ့ယဟန်တာမြတ်ကြီးဖြစ်သွားပါတော့တယ်နှစ်ပတ်14ရက်ဆိုတာဟာလေဒီပါဠိလာလဝက်15ရက်ဆိုတာနဲ့အတိတ်ပဲချင်းအလွန်နီးစပ်ပြီးခေတ်ကာလအရာရေတွက်ပုံအနှဲငယ်ကွဲပြားခြင်းလည်းဖြစ်နိုင်ပါတယ်ဒီနေရာမှာသတိထားမှာကဘသူကယဟန်တာအရင်ဖြစ်တာဘသူကဘဏ္ဍရက်အတွင်းဖြစ်တည်တယ်ဆိုတဲ့နိုင်ရှင်မှုတွေရက်ဆွဲကိန်းကနန်းတွေအပေါ်မှာအငင်းပွားရမှာမဟုတ်ပါဘူးဒါတွေဟာလက်ညက်သဘောတရားတွေပါစုပ်ကင်ထားမိအရာတွေမဟုတ်ပါဘူးဘာကြောင့်ပညာမှာအသာဆုံးဖြစ်တဲ့အရှင်သာရိပုတ္တရာကြမ်းကြာနေရတယ်လဲဆိုတဲ့ပရမတ်သဘောကိုပဲယူရပါမယ်ပညာအရာမှာအသာဆုံးဆိုတဲ့ဉာဏ်ပညာရရှိနိုင်တဲ့အဆင့်အထိရောက်အောင်ရရှိဖို့ဆိုတာဟာကျင့်ကြံတဲ့အဆင့်တိုင်းမှာအလေးအနက်ထားဆင်ခြင်ရမယ်တဘာဝဖြစ်စဉ်တွေကိုတဆင့်ချင်းအချိန်ယူပါမှာပညာအရာမှာသူတကာထက်အသာဆုံးစုကိုရတယ်ဆိုတဲ့ပရမတ်သဘောတရားကိုပဲလေ့လာသင်ပါတယ်ဗျာဒီနေရာမှာစဉ်းစားစရာရှိတာကဘာလို့ပညာအရာမှာအသာဆုံးပုဂ္ဂိုလ်ကပိုပြီးကြာနေရတယ်လဲဆိုတာပါပဲကျမ်းဂန်ဆရာတွေကတော့ဥပမာလေးတစ်ခုနဲ့ရှင်းပြထားတယ်ဗျာဘယင်တစ်ပါးခရီးထွက်မယ်ဆိုရင်စင်းရဲသားတစ်ယောက်ထက်ပြင်ဆင်စရာတွေပိုများတယ်လို့မျိုးပေါ့တဲ့အရှင်သာရိပုတ္တရာဟာအဂတာဝကပညာကိုရဖို့အတွက်အမတန်နဲ့နေတဲ့ဝေဒနာပရိကဟတုတ်တရားကိုဆင်ခြင်နေရလို့ပိုပြီးအချိန်ယူခဲ့တာဖြစ်ပြီးအရှင်မဟာမုဂ္ဂလန်ကတော့9ရက်အတွင်းမှာပဲကိလေသာအလုံးကိုအမြင့်ပြတ်အောင်ခြေမုံနိုင်ခဲ့တာဖြစ်ပါတယ်ဗျာဒါကြောင့်အရှင်မဟာမုဂ္ဂလန်ဟာယဟန္တာဖြစ်တာလဲအရင်အဂတာဝကပွဲအနှင်းခံရတာလဲအရင်ဖြစ်ခဲ့တယ်လို့တပူတွဲလာဂိနေမှာကျင်းပတဲ့တန်ခအစည်းအဝေးကြီးမှာလဲတငယ်ချင်း2ယောက်လုံးဟာဖျားရှင်ရဲ့ဘေးတစ်ဖက်တစ်ချက်မှာဂုံရောင်ထွန်းပြောင်စွာနဲ့နေရာယူနိုင်ခဲ့ကြပါတော့တယ်ဗျာအခုပြောပြမယ်အပိုင်းကတော့တကူအရာမှာအသာဆုံးဖြစ်တဲ့အရှင်မဟာမုဂ္ဂလန်ရဲ့ဇတ်သင်းပိုင်းဖြစ်ပါတယ်တနည်းအားဖြင့်တန်ဝေကရဇအကောင်းဆုံးတော့ပရိနိဗ္ဗာန်ပြုကမ်းပဲဖြစ်ပါတယ်အရှင်မြတ်ဟာမြတ်စွာဘုရားရှင်ရဲ့အနီးအပါးမှာနှစ်ပေါင်းများစွာဝေယဝိဆတွေကိုအပင်ပန်းခံစောင့်ရှောက်ပေးခဲ့သလိုတာရဏတော်အတွက်လည်းအားကိုးရဆုံးလက်ယုံတဆူခစ်ခဲ့ပါတယ်ဒါပေမဲ့အဆုံးသတ်မှာတော့အားလုံးကိုအံ့ဩတုန်လှုပ်သွားစေမဲ့ဖြစ်ရတစ်ခုဖြစ်ခဲ့တယ်ဗျရာဇဂုဖြစ်ရဲ့ဣတိကီလီတောင်တိကီလီတောင်နံဘေးမှာတရင်တုံနေတော့ကခိုးသား900တဲ့ဝိုင်းဝန်းရိုက်နှက်ခြင်းကိုခံရတာပါအရှင်မြတ်ဟာတခိုးနဲ့ရှောင်ရင်ရပေမဲ့မိမိရဲ့အတိတ်ကပြုလာတဲ့ဝတ်ကြမတာကိုသိမြင်တော်မူတဲ့အတွက်တည်ငြိမ်စွာနဲ့ပဲအသားတွေကြီးအရွယ်တွေကျိုးတဲ့အထိရိုက်နှက်မှုကိုခံယူခဲ့ပါတယ်ဒါဟာတကိုးထက်ကံကပိုကြီးမားတယ်ဆိုတဲ့လောကရဲ့နိယာမကိုလက်တွေ့ပြသသွားတာပဲဖြစ်ပါတယ်အဲ့ဒီလိုအရွယ်ကြေမွနေထမ်းရတွေနဲ့တင်အရှင်မြတ်ဟာဇန်တမပတ်နဲ့ခန္ဓာကိုယ်ကိုထိန်းချုပ်ပြီးမြတ်စွာဘုရားရှင်ထံကိုနောက်ဆုံးအကျင့်တွားရောက်ရှိခိုးကပရိနိဗ္ဗာန်ပြုခွင့်တောင်းခဲ့ပါတယ်ပရိနိဗ္ဗာန်ဆံပြီးတဲ့နောက်မှာတော့မြတ်စွာဘုရားရှင်ကိုတော်တိုင်အရှင်မြတ်ရဲ့ထားတော်လေးကိုအလေးအမြတ်ထားပြီးသိမ်းဆည်းတော်မူခဲ့ပါတယ်ဗျာဒါတင်မကသေးဘူးနော်မြတ်စွာဘုရားရှင်ဟာအရှင်မဟာမုဂ္ဂလန်ရဲ့ထားတော်လေးကိုဝေလူဝန်ကျောင်းတော်ရဲ့တကာမှုခွာမှာအားလုံးကြည်ညိုနိုင်ဖို့အတွက်စေတီတည်တော်မူခဲ့ပါတယ်ဘုရားရှင်ကိုတော်တိုင်ကြက်မှတ်ပြီးတပိန်သားအတွက်စေတီတည်ပြီးတာဟာအရှင်မဟာမုဂ္ဂလန်ဟာသာသနာတော်အတွက်ဘလောက်ထိအရေးပါတဲ့ပုဂ္ဂိုလ်ထူးကြီးဖြစ်ခဲ့တာလဲဆိုတာကိုတက်တည်ထူးနေတာပါပဲဒီဖြစ်ရက်ကိုဓမ္မပဒအတ္တကထာမဟာမုဂ္ဂလနတ်ထေရဝုထုမှာအတိအကျဖော်ပြထားပါတယ်တကူကြီးလွားတဲ့အရှင်မြတ်ဟာနောက်ဆုံးမှာတော့အေးချမ်းလွားတဲ့နိဗ္ဗာန်နန်းစီကိုကြွလန်းသွားပါပြီပရိသတ်ကြီးလည်းအရှင်မြတ်ရဲ့ဒီဇလန်းကိုနားဆင်ရင်အကြောင်းအကျိုးနဲ့ကံတရားရဲ့သဘောကိုဆင်ခြင်နိုင်ကြပါစေဗျာအခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေက
တင့်ထွတ်တစ်စိတ်တစ်ဒေတာပဲဖြစ်ခွန်အားဖြစ်စေတယ်ဆိုရင်ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားပြီး notification bell လေးကိုလည်းနှိပ်ထားပေးဖို့ဖိတ်ခေါ်ချင်ပါတယ်။ဒါမှသာနောက်မှတင်ဆက်ပေးမဲ့စိတ်ခွန်အားဖြင့်ဓမ္မရတတွေနဲ့ခေတ်တဲ့အမြင်တွေကိုလက်မလွတ်တမ်းနားဆင်နိုင်မှာဖြစ်ပါတယ်။သင်ရဲ့ subscribe တခုဟာကျွန်တော်တို့အတွက်တော့ဒီလိုအနှစ်သာရရှိတဲ့ content တွေဆက်လက်ဖန်တီးဖို့အကြီးမားဆုံးအားစီးတစ်ခွက်ပါပဲ။အားလုံးပဲစိတ်ချမ်းသာကိုယ်ချမ်းသာရှိကြပါစေခင်ဗျာ။